လောကဝတ်ကျင်တက္ကသိုလ်ဆိုတာကျွန်တော်တို့လူတိုင်းပေါ့လေဘယ်သူမဆိုကျွန်တော်တို့တက်ကြတယ်တက္ကသိုလ်ကြီးပေါ့လောကဝတ်ကျင်တက္ကသိုလ်ဆိုတာ။နောက်ကျွန်တော်တို့ငငယ်တုန်းကပရမဇုံအကြောင်းကိုစပြီးတော့ကျွန်တော်တို့တက်ခဲ့တဲ့အတွေ့အကြုံဆိုရင်ကျွန်တော်အမေကကျွန်တော်တို့ချိန်ဆွဲခြင်းလေးတစ်လုံးထဲမှာပေါ့ဆွဲခြင်းလေးပါအဲ့ထဲမှာနွားနို့တပလင်းပါတယ်ပြောသည်တပိနဲ့ကြောင်းအပ်ပါတယ်။ကြောင်းတော့အဲ့ဒါကတော့ဆရာကြီးကဟိုတော့ကျွန်တော်တို့ဒီလူတိုင်းကြုံမှုမှာပါဒီအသက်ကြီးတဲ့လူတွေဆိုတော့ကျွန်တော်ဒီလိုပဲတိုင်းကြည့်လိုက်တာပဲအသက်ကိုမမေးတော့မေးကြည့်လိုက်ပြီးတော့ကဲဟုတ်ပြီအဲ့ဆိုရင်ထားခဲ့တော့အဲ့တော့အမေလုပ်တဲ့လူကလည်းဆရာကြီးပညာတက်အောင်သာသင်ပေးပါကြိုက်တယ်လို့ဆုံးမနိုင်နဲ့။နောက်မကြိုးမပဲ့ရင်ပြီးရောဆိုပြီးတော့ဒီလိုအပ်ပါတယ်ဆရာကြီးကလည်းအေးကွာတဲ့ငါတို့စီတော့ဒီတကယ်တော်တဲ့ကျောင်းသားတယောက်တော့ရောက်လာပြီဆိုပြီးတော့ဒီလိုအားပေးတဲ့စကားမျိုးပြောခဲ့တာဟုတ်ကျွန်တော်တို့စီကအဲ့ဒီတုန်းကကျောင်းအပ်တာငါပြောသည်တဖြည်းနဲ့နွားနုတ်တပလင်းပေါ့အခုတော့သိကြပါတယ်ကျောင်းရဲ့အခြေအနေအနေထားကိုလိုက်ပြီးတော့တိမ့်နဲ့ချီပေးရတဲ့ကျောင်းတွေလည်းရှိလာဒီဘက်ပိုင်းမှာနောက်တင်တဲ့ပညာရေးကြတော့ကျွန်တော်တို့တုံးကနှလုံးသားနဲ့တင်တယ်အခုဒီဘက်ခေတ်ကြတော့ဒီနှလုံးသားနဲ့ပတ်သက်တဲ့ဒါထက်တော်ဖို့တတ်ဖို့ပေါ့လေအဓိကတော့အလွတ်ကျက်တဲ့ပညာရေးတွေပေါ့ကျွန်တော်လည်းဒါမျိုးတွေကိုဟိုဂျာနယ်တွေမှာစောင်းမားတွေရေးဘူးပါတယ်ကျွန်တော်တို့ကျောင်းသားကျောင်းသူလေးတွေကကိုယ့်ရဲ့ပညာကိုကိုယ့်အကူအေးအေးချမ်းချမ်းနဲ့သင်ကြရတယ်လို့မရှိဘူးတခါတော့ဆိုကျွန်တော်ဒီမြန်မာတိုင်းဂျာနယ်မှာတော်တော်လေးကိုကျွန်တော်မခံစားဖြစ်တာ ਨੇ ကျွန်တော်ရေးပါတယ်ဒီဝန်ကြီးချုပ်ကဒီဆွဲတော်ကိုသွားကြူတဲ့အချိန်ဆွဲတော်လေးရင်ဝင်းကိုရောက်တော့မယ်ဆိုတော့မှအေးကနေကားနဲ့ထွက်တယ်ကျွန်တော်တူတွေတူမတွေမနေ့3နာရီတည်းရတယ်ချမ်းချမ်းစည်းစည်းနိုင်မသွားဆောက်ရကလေးတွေပေါ့လေအဲ့တော့ဆွဲတော်ရောက်လာတာကိုဘုဒ္ဓဘာသာနိုင်ငံမှာလူအများဖူးကြမှာပဲမစီမှာလည်းပူစရာမလိုဘာဖြစ်လို့ဒီကလေးတွေကိုအဲ့လိုဒုက္ခပေးတာလဲဒါမျိုးတွေပေါ့အဲ့ဒီကနေဆက်ဆက်ပြီးတော့ကျွန်တော်ကကျွန်တော်တို့အခုလက်ရှိကျောင်းတွေမှာဘာတွေသင်နေတယ်လဲကလေးတွေနော်အကျူရှင်အတန်းပိုင်ဆရာစီမှာကျူရှင်ယူရတဲ့ကိစ္စဒီမနေ့ကပဲပြဿနာတစ်ခုကအတန်းပိုင်ဆရာအိမ်မှာကျူရှင်ထားတာအတန်းစား3ခုခွဲထားတယ်လေ6000တန်းရဲ့1000တန်းရဲ့2000တန်းရဲ့ဆိုပြီးတော့နော်2000တန်းအပေါ်ဆုံးထပ်အောင်စင်းတွေထွက်လာတော့2000တန်းအပေါ်ကထုံးစံတယ်ပေါ့ပြန်ပြီးတော့တန်းစီပြီးဆင်းလာတယ်တဲ့အဲ့ဒီထားတဲ့ဆိုးတာကမှားမှားယွင်းယွင်းတင်တဲ့ဟာကြီးဒါလူတိုင်းသိတယ် MAN man ဆိုရင်ဒါလူနော်လူအများဆိုရင် MEN ဆိုလူတိုင်းသိတယ်သူက MANS ဆိုပြီးတင်တာ woman လည်းအဲ့လိုပဲ S ထက်တင်ဒါတွေကမှားနေတယ်ဆရာမသွားပြောသွားပြောတော့ပြောတဲ့ကလေးရဲ့စာအုပ်ထဲမှာအဟုတ်သားပဲဆိုပြင်လိုက်တယ်ဒါပေမဲ့တန်းလုံးမပြင်ဘူးအဲ့တပူဆိုးတာကစာမွေးဝဲအောင်စင်းတွေထွက်လာတဲ့ခါကျတော့အမှတ်တွေပြီးတဲ့ခါကျတော့အဲ့သူမှားပြီးတော့တင်ထားတဲ့ဟာတွေအကုန်လုံးအမှန်ပေးပြီးတော့မှန်တဲ့ဟာတွေအကုန်မှားလုပ်တာလားနော်ပြီးတော့ခဲတဲ့အနေနဲ့တင်ခိုင်းပြီးတော့ခဲဖြက်အနေနဲ့ဖြက်ပြီးတော့အမှတ်တွေကိုလွတ်ချင်တယ်လို့လုပ်တဲ့အနေထားမျိုးတော်တော်လေးဆိုးွားတဲ့ပညာရေးစနစ်တစ်ခုကြောင့်ဒီမနေ့ကပဲကျွန်တော်ကြားခဲ့ရအဲ့ကျောင်းမှာများသောအားဖြင့်ကတော့ဒီမိဘတွေကပေါ့လေကိုသားသမီးတွေကိုဆရာမတွေကနေပြီးတော့ဂယုတစိုက်ရှိဖို့တွဲဆိုပြီးတော့ဒီမေတ္တာနဲ့ပေးတဲ့ဟာတွေရှိတယ်တချို့ကလည်းလတ်လာပါအနေနဲ့ထိုးတာတွေရှိတာပေါ့အဲ့လိုမျိုးတွေရှိပါတယ်အဲ့တော့ကျွန်တော်ကအဲ့ဆောင်းပါးထဲမှာအဲ့ကျွန်တော်တို့အမျိုးသားစီကံအစစာတင်ကျောင်းကဆိုတဲ့ကိစ္စကြီးကဘယ်လိုဖြစ်နေတယ်လဲဆိုတော့ကျောင်းမှာပရမဇုံစပြီးတော့တင်တာဖော်လံဖားနီးတင်တမ်းပဲဆရာမတွေဘလို့ပေါ်လံဖားရမလဲဆိုတာမိဘတွေကနေပြီးတော့ဒီကလေးတွေကိုတင်ပေးတယ်လို့ဆရာမကိုဘလို့ပေးလိုက်နှုတ်မရင်ကလေးတွေမပေးဘူးဆိုကိုယ်တိုင်ပေးလိုက်ဆရာမတွေကလည်းအဲ့လိုပေါ်လံဖားတဲ့လူတွေကိုเนาะအရေးပေးပါတယ်ဆိုတော့တင်တန်းကိုပရမဇုံပေးတယ်လို့ဒါပညာရေးစနစ်မှာဖြစ်နေတဲ့ကိစ္စပေါ့အဲ့ဒီကနေပြီးတော့နောက်တစ်စက်တက်လာတဲ့ခါကျတော့ဘာလဲဆိုတော့ဆရာမတွေတင်ပေးထားတဲ့ခုနပြောသလိုပေါ့ MANS man ဆိုရင်เจ้าตาก็บลูเว MEN ตินไปรู้ไม่อยากไอ้อ่ะเสี่ยๆมาตินไปอ่ะอำมันเว้ย
Now the teacher. The teacher do a dao matare to a. Ama papi de lezro. A middle nagane. Niru, tin bide, tin nine chin in the air. Muda sika and sa, satin young asure. Column tangia. Jororunging a rule of column tang chumi barelu. A guru, the column tang giant, jono milad. No? Milad de column tang lu, jani at elu. Emadama, Jimbuzia county elu. I don't know, we're going to cool me, Marielu. Nangano, when you join that, the news at the John Larine, but do I GG by the lay? I may go me by elu. So, John Otto, made it to John Otto, Pianti, Ramelu. John Otto, Pianti, Ramelu. Nangano, when you joke up, not good. The money dined at you when you joke up. A good chamber. Tita won't answer me that do I GG by elu. And I got here, news at the John Larine, is he G by elu. I don't know if you are a kid. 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 You are Clearly, something being a Yavazi. Not to really have what? The clearly, something I would wear. The Jonesiari, low loaded Bamboo Moody, Toro, Pija, Amel. At the Louvre, good Saya Saya Town, you. Cozy Kunga, Luchada, Comare. Hello, Miss Simon, eh? Quite Jonesia Male, Zion, eh? Jonesia Mazion, that way, the very ale. Siapa dia? Dia nak yang sebelah siapa? Siapa wayar eh? Nah, jangan tu mati awak sen. Siapa dah jalu yang lu le? Cangsu lagu mubiao naya. Dah apa sah ni ada tu mah? Di lu mubiao ni boleh. Elo, tapi pih ni jauh ni mah? Jauh lu jauh ni mah? Si gan ni ya? Mubiao si gan sah sura jauh ni mah? Si gan ni tapi pih pih la lah. Siapa dia ni mahu mubiao dia le di lu pih de? Mubiao dia di lu pih de tu siapa dia le di bawah mah? Simpi ni dia kerja simpi dia dah tua le. Nak keliri apa pih dale sura keliri ay cara mah. Cepat tu cawan dia ni bi perempuan tu sama tinggi mah polam pararu. Nanti akan ni boleh. Akan sih dah. Tangan simpi simpi ni awal ni dia sura penyari bo. Ada dia uyan ni ya. Alu pih na. Agu di belakang mah cepat tu cawan di guna biar dulu bo. Jangan dari tu aje, dengan cikgu ni, jangan lulu orang tu. Di Amerika, non lulu tapi ni, kan biar di tepi bawah. Saya saya mari, ada baju siapa mewah tu, di luar tempat jarak. Kalau jangan ni mati nara, jangan lulu kursi ni boleh. Mulai langsung, mulai langsung kursi. Nak terang tak tu, di luar tersebut tersebut tu abis lor, boleh dibalik jadual. Taka kujude, binaya pun mampu dia boleh dia jarak. Loka wajin tak tu ada. เป็นบ้านเราเป็นรูปแบบมีปีเดียวสุดแล้วจันทร์เขาเป็นรูปแบบปีเดียวเช่นมาจันทร์เป็นรูปแบบไหมอ่ะกูว่าเราจังหวะตีเนี่ยเป็นยังไงตีเนี่ยไม่ดูเลยเราเข้าวันจันทร์ตะกุดดูว่าที่ปารีสเต็มไปเดียวสุดแล้วจันทร์รู้วัตถุดีเยี่ยจ้าเลยนะจันทร์รู้มีเยี่ยมาเลยเสาร์รู้ว่ารู้วัตถุดีเยี่ยจ้าเลยวัตถุดีจะรู้เรื่องเยี่ยจ้าเลยรู้เรื่องเจ้ากูรู้เรื่องพี่มีรถพัจจาร์รู้เรื่องเจ้ารู้เรื่องเบ้พี่มีรถลีลาจ้าเลยรู้เรื่
ตัวเองงานสากาไอ้ลูเรียบัวเรียตัวจงนี่บ้างเออแล้วตัวจรวดตั้งจองนี่อยู่รอปรมาสันดูดีอาสันดูนะจรวดตั้งแต่สามวันเรียลูไม่ชิวตัวเมียนั้นสามวันเสร็จเดือดเดียวก็แล้วก็วันนี้เด็กก็ตัวเมียนั้นเสร็จเดอจ้าเสียชีเนี่ยไอ้มาจ้าเมอองเสียชีเลยเอาเมปีรอมาตัวที่ลูเตยตัวได้จริงจ้ามาบวชจะคุ้มไปละ ที่จรวดดีตั้งแต่ปัญญาเยี่ยมมาจ้ารอจรวดจ้องแต่ยังแต่ดูบวชดีจะคุ้มไปจะคุ้มอยู่ไหนนะบ่แล้วก็วันนี้เด็กก็ตัวก็ดูมาลูดันซ้ำมาคุยกับเขาลูเดียวตีตัวได้ขามาดูบวชจะคุ้มรอตีจ้าบอกไปว่าแล้วจรวดวัตถุเรียบร้อยเลยสิเดเล่
ရေးကြတယ်ဆိုတာခုနပြောသလိုအတွေ့အကြုံနေမှာအတွေ့အကြုံနေဆိုလူတယောက်ကတယောက်နဲ့တယောက်အတွေ့အကြုံမလူနိုင်ဘူးစနေတားတယောက်ရဲ့အတွေ့အကြုံဟာစနေတားအတွေ့အကြုံမရနိုင်သူကအသက်40 50ကျော်အတွေ့အကြုံမရနိုင်ပါဘူး40 50 80လူကလည်းသူကခုနစက်80အတွေ့အကြုံမျိုးသူမရနိုင်ဘူးသူရဲ့အသက်ရွယ်နဲ့ဆိုင်တဲ့အတွေ့အကြုံမရနိုင်ပါဘူးဒါပေမဲ့လူတယောက်ကအဲ့ဒလိုပဲအသက် 20 30 40 50 60ဖတ်တယ်ဆိုတော့အဲ့လိုဖတ်တဲ့ခါကျတော့အဲ့40 40ကသူတို့ရဲ့အတွေ့အကြုံတွေ သူတို့မြင်တာတွေ့တာတွေအကုန်လုံးတင်းကျုံပြီးတော့ရေးထားတဲ့တွေ့အသက်20ရှိတဲ့လူတယောက်ကစာအုပ်တွေများများဖတ်တဲ့ခါကျတော့အဲ့အသက်ပေါင်းများစွာကိုပေါင်းလိုက်ရင်အသက်200 300 400ရဲ့အတွေ့အကြုံတွေရနိုင်ပါတယ်ဒါကစာပေကနေပြီးတော့ကျွန်တော်တို့အတွေ့အကြုံတွေကိုများများရှားနိုင်တဲ့နေထားပါဘူးအဲ့တော့လောကဝဉ္ဇဉ်တက္ကသိုလ်မှာကျွန်တော်တို့တက်ကြရတဲ့ခါကျရင်ဒီလိုအတွေ့အကြုံများများရှိလေကျွန်တော်တို့ကဘဝမှာဖြ
ติเมสุดเลยลูเนสายฮะดิลูลูยินรอดิลูพิจัดเดบดูรู้ว่ารอบลูพิจัดได้ไหมสุดเลยตัวจุ่มอยู่ดีจะรู้ยานไหนนะบ่สาบียานี่บีรอเราในการกู้เล่ามาตะคุตัวลูดาวกูเว้ยกูว่ากูตัวลูดาวในสายตุ้มยาลูดาวดิลูดิลูเดเซบิเดเซลูเดบลูบีเอ็นบลูลูเดบลูลูเดสุดจุดเด่นที่ยินกูตัวลูเดข้าจะรู้เลยเดบ่ดิลูปงจามอยู่บ่เว้ยดิสาบีก็จะรู้ตัวจุ่มดิวมียูชี้ท่าจาระพิเศษด้วยไอ้ที่เชื่อตัวจุ่มดิเนี่ยจะรู้อดีตปัญญาชาไหนเนี่ยแต่แกลูอาจารย์ใจใส่ไหลกูเลยกูพักเขยบูเลยสาดิเทียเนี่ยแต่ยังแต่ใส่ไหนเลยคือสามีดิจุ่มได้ข้าจาระฮะสาดิมาหรอหัวหน้าหรอไปดูยังตัวจุ่มหรอบลูเบ้สูบหรอแต่กูด้วยต้องชาไหนนะบ่แต่ยังวุ่นวุ่นดิจันรู้ยี่จาระก็แต่อยู่ในบางส่วนลู่ด้านซ้ายบางส่วนเยอะตัวจุ่มดิเราตู้เจ้าหนี้อยู่จะรู้ว่าเปลี่ยนเยอะเลยวุ่นวุ่นเนี่ยเราตู้คู่ก็เลสิพิจารณาได้คิดยังไอ้ชีนี่มาเราในงานยี่ยาไปพิจารณาลูมุยี่ยาพิจารณาสีวายี่ยาพิจารณาพี่ปอเปียงเลยตู้เต้นนี่ได้กี่สาดีนับไปแล้วจะรู้เปลี่ยนเสียชีได้ลู่เร็วเปลี่ยนอะไรเราเปลี่ยนเสียชีได้ลู่เร็วสัพพะปริตะตามันสัพพะปริตะได้อยู่จ้ารอจะรู้ตัวจงนี่เปลี่ยนเลยถ้าขาดเลยจ้ารอเปลี่ยนเสียชีได้ลู่เร็วเปลี่ยนเลยเปลี่ยนเสียชีได้ลู่เร็วสักคนน่ะเปลี่ยนได้ลู่เสียเสียมาเนี่ยสั่งได้เสียเสียมาเร็วจะรู้ได้ยังเปลี่ยนไหมนะแต่เอาช่วยไปเนี่ยสั่งเอาช่วยไปลู่เร็วได้ยังเปลี่ยนไหมตามอยู่ดีบ่จะรู้เปลี่ยนเสียชีได้ลู่เร็วจะรู้เปลี่ยนอะไรเราเปลี่ยนเรื่องนี้มาเลยจะเรารู้บลาวที่จะเรารู้เปลี่ยนอะไรนี่เลยบลาวที่ลุลละติเลยสุราเลยตาเอเยจีบาร์เลยอากูจะเราเปลี่ยนไหมทีนี้โลกาวันจันทร์ตะกตุมาจะเราทีทีมว่าบ่ขอเปลี่ยนวุฒิจะเรายื้อเฉยทาร์เลยจะเราอย่าวุฒิเลยบ่ตุ้มยาวุฒิเสียนอ่ะเปลี่ยนมีเปลี่ยนได้อะไรมาสิลูกจะเราวุฒิไปจะเราเปลี่ยนมาไอ้วุฒิเลยอ่ะทีจะเรารู้ลุลละลุลละเนี่ยกูยื้อจริงเดือดกูเปลี่ยนจริงเดือดเปลี่ยนรู้ไม่ยากเลยแค่การไล่ตะคุมายื้อแค่เลยวุฒิเลยบ่เออจันทร์รู้ว่าบาลูโลว่าเดเลสุราโอ้ลูรีเลติจีเจเน่เราปริยเลสเซียร์อะไรบ่เลยเออลูเน่จันทร์รู้ดีพงกากัวกายีเกจาร์เดวุตุกลีบ่ไอ้วุตุกลีดีจังจันทร์รู้บาลูสิกุสิดานีเน่จันทร์รู้ยีเกเดเลสุราฮาลีดูเบี้ยมาพี่ป่าละเออจันทร์ปีนี้เน่ปัตเตบีโรဒီဟောပြောပွဲတွေမှာကျွန်တော်တို့ပြောပါတယ်အခုဆိုရင်ပညာရေးကျောင်းတော်တော်လေးပြောနေပါတယ်မနေ့တနေ့ရတော့မှဒီကျွန်တော်တို့လွှတ်တော်မှာဒေါ်ဆန်းစုကြည်ကရန်ကုန်တက္ကသိုလ်ကြီးပြုပြင်ဖို့ကိစ္စအဆိုတင်သွင်းတဲ့ခါကျတော့ဒုဝန်ကြီးလာပြီးတော့နော်ဖြေတဲ့အကြောင်းကိုဒီကပရိသတ်ကြီးတီးပြီးဖြစ်မှာဒါတွေကကော်မတီဖွဲ့ပြီးလုပ်နေစရာမလိုဘူးတဲ့အဲ့အစ်စ်မရောက်သေးဘူးပေါ့လေကျွန်တော်တို့လည်းဒီရန်ကုန်တက္ကသိုလ်ကြီးကိုကျွန်တော်တို့လည်းအစ်စ်တန်းကျွန်တော်တို့လုတ်ချင်ပါတယ်ရည်ရွယ်ချက်ချင်းတူပါတယ်သို့တော့ကော်မတီတစ်ခုဖွဲ့ပြီးတော့လုပ်ပုတ်အချိန်တော့မဟုတ်သေးဘူး။အဲသူတို့ဝန်ကြီးဌာနအနေနဲ့လုပ်နိုင်ပါတယ်ပေါ့။အဲ့တော့ဒေါ်ဆန်းစုကြည်ကလည်းသူကလည်းရှင်းရှင်းလင်းလင်းပဲပြန်ပြောပါတယ်။ဘိုးဦးစည်းစနစ်နဲ့ချုပ်ကန်ပြီးတော့လုပ်နေကြမယ်ဆိုရင်ဒါကိုလိုချင်တဲ့နေရာကိုရောက်ဖို့တော်တော်ခက်ပါတယ်။အဲ့တော့ဝန်ကြီးဌာနလုပ်နေတာတွေကိုကျွန်မကတ်ကွက်ရလည်းမဟုတ်ပါဘူးထောက်ခံပါတယ်။ဒါပေမဲ့ကျွန်မတို့ဝိုင်းဝန်းပြီးတော့လုပ်ကြရင်ပိုကောင်းမယ်။နိုင်ငံတကာကလည်းဒါဒီတက္ကသိုလ်ကြီးကိုလုပ်စေချင်တယ်ဖြစ်စေချင်နေတယ်အရင်တော့ဒီဗမာပြည်မှာနိုင်ငံတကာအစ်စ်မီတက္ကသိုလ်ဆိုပြီးတော့နိုင်ငံတကာကအတိမတ်ပြုခဲ့ရတဲ့တက္ကသိုလ်ဖြစ်ရန်ကုန်တက္ကသိုလ်ရှိခဲ့တယ်အခု
နိုင်ငံတကာအစ်မီတက်ကတူးလို့လက်ညှိုးထိုးပြစရာမရှိဘူးဖြစ်နေတယ်။ဒါလေးတော့ပြန်လုတ်ဖို့လိုအပ်တယ်ပေါ့။အဲ့တော့ဒီနိုင်ငံတော်ဘက်ကလုတ်တယ်လုတ်။ဒီကအပြင်းအနေပြီးတော့ကိုကြီးပေးမဲ့လူတွေနဲ့လုတ်ကြမဲ့ကိစ္စလည်းကျွန်တော်တို့လုတ်ကြအောင်။အဲ့တော့ကျွန်တော်တို့လွတ်တော့ရဲ့အဆုံးဖြတ်ကိုပဲယူပါတယ်ဆိုပြီးတော့လွတ်တော့မှာမဲကွဲအဆုံးဖြတ်လိုက်တဲ့အခါကျတော့သူအပြတ်
အဲ့တော့ကျွန်တော်တို့မိဘတွေကသားသမီးတွေကိုကျွန်တော်တို့ငငယ်ကလေးကပြောကြပါတယ်အမွေပညာအမွေပေးတာပေါ့လေတချို့ကလည်းစီစဉ်ချမ်းသာရှိတဲ့လူတွေလည်းပညာအမွေလည်းပေးတယ်သူကစီစဉ်ချမ်းသာလည်းပေးတာပေါ့ကျွန်တော်တို့ချုပ်တဲ့သူများကြတော့အ ਨੇ ဆုံးပညာအမွေပေးနိုင်အောင်ကျွန်တော်တို့ကြိုးစားကြတာဒါကြောင့်ကျွန်တော်တို့ရဲ့စာတက်မြောက်မှုနှုန်းကတော်တော်လေးမြင့်ပါတယ်သို့တော်လည်းနောက်ပိုင်းမှာကျွန်တော်တို့ငငယ်ရွယ်ရွယ်နဲ့ကလေးတွေအားလုံးတွေ့ကြမှာပဲဖြစ်ပါတယ်ဒီကျွန်တော်တို့စားတော့ဆိုင်တို့နော်လက်ဖက်ဆိုင်တို့မှာကလေးတွေပညာသင်ကြားမဲ့အချိန်မှာဒီလိုပညာရေးကိုဆွတ်လွတ်ခဲ့ရတဲ့ဟာတွေလည်းအများကြီးပဲကျွန်တော်တို့တွေ့နေရတယ်အဲ့တော့ပညာရေးကရေးကြည့်တယ်ပညာရေးကိုကျွန်တော်တို့ကျင်းနီးမြှုပ်နှံမှုတွေနဲ့မလုပ်လို့မဖြစ်တဲ့အနေအထားကိုရောက်နေပါတယ်ဒါကိုလည်းကျွန်တော်တို့ကြိုးစားကြမှာဖြစ်ပါတယ်ပညာမွေပေးတယ်ဆိုတာတခါတလေကြတော့လေကျွန်တော်တို့မွေပေးတဲ့သူကပေးတာတစ်မျိုးနောက်လက်ခံတဲ့လူကတစ်မျိုးရသွားတာတစ်မျိုးပေါ့လေအဲ့လိုမျိုးတွေလည်းကျွန်တော်တို့ကြုံရတတ်ပါတယ်အဲ့လိုဒီမျက်စိထဲမှာကျွန်တော်တို့မြင်လာကြားလာတဲ့ခါကျတော့အဲရင်ထဲမှာဒီဟာနဲ့ပတ်သက်ပြီးတော့တခုခုတော့ရေးဦးမှာပဲဒါကိုကဝတ္ထုရေးတဲ့လူဆိုတော့ဝတ္ထုတပုတ်တော့ရေးဦးမှာပဲပေးတဲ့လူနဲ့ယူတဲ့လူနဲ့ဒီအဆင်ပြေမှုရှိသလားမရှိသလားဆိုတဲ့ကိစ္စလေးကိုကျွန်တော်ကစဉ်းစားပြီးတော့ရေအမွေဆိုတဲ့ဝတ္ထုလေးတပုတ်ကျွန်တော်ရေးပါတယ်အဲရေအမွေဆိုတဲ့ဝတ္ထုလေးကအမွေပေးတဲ့ဝတ္ထုပေါ့လေအဲအဲ့မှာဇက်ကောင်ကအဓိကဇက်ကောင်ကတော့တိုင်းရင်ဆေးဆရာကြီးပေါ့တိုင်းရင်ဆေးဆရာကြီးကသူကတိုင်းရင်ဆေးတမျိုးတည်းကိုပဲသူကရေလဲအဖုံဖုံနဲ့ပေးပြီးတော့ကုတဲ့နေရာမှာအင်မတန်မှနာမည်ကြီးတယ်ဟုတ်ဒါကျွန်တော်တို့မြန်မာတွေတော့သိပါတယ်မြန်မာတိုင်းရင်ဆေးသုံးတဲ့လူတွေကဆေးကတော့ဒီဆေးပဲနောက်ဘယ်ယောဂါဆိုရင်ဆန်ဆေးရည်နဲ့တောက်ဒါဘယ်ဆေးရည်ဆိုရင်နှစ်သားရည်နဲ့တောက်ဘယ်ဆေးရည်ဆိုရင်သုံးခွက်တစ်ခွက်ကျူဟိုဟာတင်ကျူပြီးတောက်စသဖြင့်ပေါ့ရေလဲမျိုးမျိုးနဲ့ပေးပြီးတော့ဆေးတမျိုးတည်းကိုပဲသူကယောဂါမျိုးစုံသူကကုတဲ့နေရာမှာကျွမ်းကျင်တယ်အဲမြန်မာဆေးတော်တော်များများလည်းကြောင်ညာတွေကြီးလိုက်ရင်96ပါးစလုံးပျောက်တဲ့ဆေးတွေကြီးပါပဲအဲအဲ့လိုမျိုးပေါ့ဆင်းဒီဟိုပေါ်မှာမူတည်ပြီးတော့ရေလဲနဲ့ကုတဲ့နေရာမှာတိတ်တော်တယ်တော်တဲ့ခါကျသူ့မှာမျိုးဆက်ကသားတယောက်တည်းပဲရှိတယ်ရှိတဲ့ခါကျတော့ဒီတပည့်ကိုလည်းပေးရမလားသားကိုပေးခဲ့ရမလားဒီဆေးနီးကတိုင်းဆေးနီးကတော့ဒီဘယ်မှာပဲတင်ပေါ့လေတင်လို့တော့ရတယ်သို့တော့သူ့ပညာရေလဲနဲ့ကုတဲ့သူ့ပညာကိုတော့သူ့သားကိုပဲသူကပေးချင်တာပေးချင်တဲ့သားကိုသူကတင်ပေးတာဒါပေမဲ့လို့သူကသာဒီအပညာကိုအမွေပေးခြင်းပဲသူသားကစိတ်ဝင်စားတော့သူသားစိတ်ဝင်စားတာတမျိုးဖြစ်သူသားကဘာစိတ်ဝင်စားနေလဲဆိုရင်ညဆိုရင်တကယ်ချင်းနေနဲ့ရှောက်လဲပြီးတဲ့ခါကျတော့ဒီလမ်းပေါ်မှာပေါ့လေကြောင်လေကြောင်လွတ်တယ်ရှိတယ်အဲ့ကြောင်လေလိုက်ဖမ်းပြီးတဲ့ခါကျတော့အဲ့ကြောင်တတ်စားတာပေါ့လေတတ်ပြီးတော့ဝိုင်းချက်စားတာလူငယ်တဘာဝပေါ့အဲ့လိုမျိုးတွေဒါပေမဲ့ကြောင်ဆိုတဲ့ကောင်ကဒါဟိုတော်တော်လေးတတ်ခက်တဲ့ခါကျတော့သူကဘယ်လိုလုပ်တယ်လဲဆိုတော့အဲ့ကြောင်ဖန်ပြီးတဲ့ခါကျတော့ဒီဂုံဒီအိတ်ထဲထည့်ပြီးတော့အဲ့ဂုံဒီအိတ်ထဲကိုခဲလုံးမှာထည့်ပြီးတော့ရေထဲထည့်လိုက်တာရေထဲနှိမ့်လိုက်တာရေထဲနှိမ့်လိုက်တော့ကြာတော့ကြောင်ကရေမုန်းပြီးသေသွားတော့အဲ့ကြာတော့မှသူကအဲ့ကြောင်ပြန်ထုတ်ပြီးတဲ့ခါကျတော့ဒါချက်စားပေါ့အဲ့လိုပဲကျွန်တော်တို့ဒီဟိုမှာဒီအညာဘက်မှာဆိုရင်ပူတော်ပေါ်ပါသေးတယ်ကျွန်တော်တို့ကြွက်တယ်လေအကြွက်တယ်ဒီလက်ခွင်းသိမ့်ပြီဆိုတဲ့ချိန်ကြာရင်ကြွက်တယ်တအားထအဲ့ကြွက်တယ်လိုက်ဖမ်းတယ်အဲ့ကြွက်တယ်လိုက်ဖမ်းပြီးတော့အဲ့ကြွက်တယ်လည်းအဲ့လိုပဲအရှင်မိလာရင်သူကအိတ်ထဲထည့်ရေထဲနှိအသေးသွားအောင်အဲ့လိုပဲကျွန်တော်တို့ဒီဖားတွေဖမ်းတယ်ဖမ်းပြီးတဲ့ခါကျတော့သူကပြန်လာတော့သူကတကောင်မှမရဘူးရတဲ့လူတွေကဘာလုပ်လဲဆိုတော့ရင်းနှွေးအိုးကြီးရင်းနှွေးအိုးကြီးပုတ်ပွဲစုအောင်သူကတည်ထားပြီးတော့အိတ်ထဲကနေဖားရကောင်ပစ်ထည့်လိုက်တယ်ဖားကရှင်နေတုံးဆိုတော့ထခုံတာပေါ့ခုံတော့သူကလက်တွေပါတွေမှာရင်းနှွေးတွေပါတွေစင်ပေါ့စင်တော့အဲ့ဒီကောင်ကရောက်လာမင်းကွာလဲဒါလွယ်လွယ်လေးပါတဲ့အဲ့ဖားတွေထည့်ထားတဲ့အိတ်ကိုရင်းနှွေးဘူးတဲ့သူကစိန်လိုက်တာပဲအဲစိန်ချလိုက်တဲ့ခါကျတော့အကုန်လုံးဒါတည်သွားအောင်အဲ့လိုနဲ့သူကအဖေလုတ်တဲ့လူကရေလဲအမျိုးမျိုးနဲ့
နော်တိုင်းရင်းစေးနဲ့လူတွေရဲ့အသက်ကိုတော်ရရဲ့အသက်ကိုကတင်ခြင်းနဲ့အမွေပေးခြင်းနဲ့ဒီကောင်ကမဟုတ်ဘူးရေနှင်းတတ်တဲ့အမွေပဲသူကတတ်တာဒါသူကသူယူတဲ့အမွေပေါ့အဲ့တော့အဲ့လိုမျိုးတွေဖြစ်နေတဲ့ရဲဆိုတဲ့ဟာကိုထောက်ပြခြင်းနဲ့ကျွန်တော်ကဒီဝတ္ထုလေးကိုရေးတာပေါ့ရေအမွေဆိုပြီးတော့ရေးတာဒါကတော့ဝတ္ထုရဲ့ဒီပဂရိကျွန်တော်ပြောခြင်းနဲ့အဲမှာဒီဓာတ်ရိုက်ပြောတဲ့အကြောင်းအရာပေါ့တွယ်ဝိုက်ပြီးပြောရင်တော့ဒါအများကြီးစဉ်းစားလို့ရပါတယ်ကျွန်တော်တို့နိုင်ငံမှာကျွန်တော်တို့ရဲ့ခေါင်းဆောင်တွေအဲကျွန်တော်တို့ဒီဥဆောင်ပြီးတော့ပုဂ္ဂိုလ်များဘယ်လိုအမွေတွေပေးနေကြရသလဲကျွန်တော်တို့ကရောဘယ်လိုအမွေတွေဆက်ခံနေကြရသလဲအဲ့ဒီအစစ်တိကျွန်တော်တို့ကတွေးပြီးတော့အဲ့ဒီတော့ဒီဝိလဲကြောင့်မှရေးရတဲ့ခေတ်မှာအဲ့လိုမျိုးတွေပေါ့ရေးခဲ့ကြတာဒါအမွေပညာမွေပေးကြတဲ့မိဘတွေကျွန်တော်တို့ပညာမွေယူခဲ့ကြတဲ့သာသမီတွေကြားမှာခုနလိုဒီအဆက်ဆက်လွဲနေတာတွေပေါ့ခုနပညာမွေစပေးတာ ਨੇ ကိုကျွန်တော်ပြောသလိုပဲဖော်လံဖားတာတွေစပြီးတော့ကျောင်းမှာသင်ရတာလေဒါလည်းအမေကလည်းပါတာပဲဒီဆရာဆရာမတွေလည်းပါတာပဲဒီလိုမျိုးတွေကိုကျွန်တော်တို့လုံးဝမရှိအောင်ပြုပြင်တဲ့အချိန်မျိုးတွေရောက်ပြီပေါ့အဲ့တော့ကျွန်တော်တို့ကဝတ္ထုရေးကြတယ်ဆိုတော့ခုနပြောသလိုခက်ပြိုင်အာယုခံစားမှုတွေနဲ့ပတ်သက်ပြီးတော့ဘာတွေပြောမလဲဘာတွေတော့ထောက်ပြနေတယ်လဲဆိုတဲ့ဟာကိုကျွန်တော်တို့ပြောကြတာပါနော်ဘာသာစကားလေးလာမှုတွေအခုတအားကိုပေါ်ပါတယ်ဒီခေတ်ကဘယ်လိုဖြစ်တယ်လဲဆိုတော့အကုန်လုံးတင်မယ်တင်လို့ရသမျှအကုန်တင်တယ်တင်ပြီးတော့ဘာတွေရှိတယ်လဲဆိုတော့ခေါင်းထဲမှာလည်းတိတ်မရှိဘူးအဲကျွန်တော်တို့ဂိမ်းဆော့တယ်လို့ပဲအဲဂိမ်းတစ်ခုဆော့ပြီးစင်ဒါဂိမ်းဆော့ပြီးရင်ပြီးသွားရင်ပြီးသွားတာပဲမှားသွားလားမှားသွားရင်အစ်စ်ပြန်လုပ်တယ်ဒါအလွယ်တကူပေါ့လေအခုမှအကုန်လုံး ready made တွေရကျင်နေကြတာတော်တော်ဝတ္ထုရေးတာဟုတ်လဲဆရာတို့ဘယ်လိုရေးတယ်လဲဆိုတဲ့ဟာကျွန်တော်တို့တခါတည်းတင်တန်းပေးပါလေဝတ္ထုရေးတာတင်တန်းပေးလို့မရဘူးဝတ္ထုရေးဖို့တော့ဝတ္ထုများများဖတ်ရတယ်ပြီးမှသိတယ်ဒါဟိုရဲပြောရခဲ့တာပါလေဟုတ်တယ်အဲ့တိုင်းပဲလို့ဒါပြုပြင်လို့ပြင်လို့မရဘူးဒါက theory မဟုတ်ဘူးအတတ်ပညာမဟုတ်ဘူးသူကအနုပညာဖြစ်တယ်ဒါကိုသူတို့ဟိုနားမလည်နိုင်ဘူးသူချက်ချင်းရကျင်တာဒီလိုထည့်လိုက်တာနဲ့ဒီလိုပုံစံနဲ့ထွက်လာရမယ်သူကဒီလိုမျိုးရကျင်တာဘာသာစကားတီကိုသင်ကြတယ်သင်ပြီးတဲ့ခါကျတော့အလေးချင်းမလုပ်တော့မသင်နဲ့ဟိုဟာမပြောတဲ့ခါကျတော့လဲမေ့သွားပြန်သူမှာ certificate တွေကတော့အပြည့်ပဲဂျပန်လေရောပြင်သင်လေရောကိုရီးယားတွေရောဒါပေမဲ့ဒီအများဆုံးသင်ခဲ့တဲ့အင်္ဂလိပ်လိုတောင်မှကောင်းကောင်းမွန်မွန်မပြောနိုင်ဘူးအဲ့တော့ဘာသာစကားကလည်းအရေးကြီးပါတယ်ဘာသာစကားနဲ့ပတ်သက်ပြီးတော့အများဆုံးအဖြစ်ကတော့ကျွန်တော်တို့ဒီဟိုတိုင်းသားဒီအချင်းချင်းပေါ့လေဒီပြဿနာတွေကရှိတယ်တိုင်းသားတွေချင်းချင်းစကားမပေါက်တာတွေပေါ့အဲ့တော့ဟိုတလောကဟိုတရက်ကပဲကျွန်တော်၁၂ရက်နေ့ကနတ်ခမ်းကိုရောက်တယ်နတ်ခမ်းမှာတိတကူဗုဒ္ဓဟိုဟာပေါ့စကုဒါနဆေးရုံဖွင့်တယ်နတ်ခမ်းမှာဒီဆရာတိတကူဆရာတော်ကြီးရဲ့16ခုမြောက်ဆေးရုံပေါ့အဲ့ဒီမှာကျွန်တော်တို့ဆေးဒီဘက်ကဒီခွဲစိတ်ခံတွေပါတယ်ပါတဲ့ဟိုဆေးရုံနဲ့ဒီဘက်ကလူနာဆောင်နဲ့ဆောင်းဝင်နားနေတဲ့ဆောင်းနဲ့အဲ့လိုနှစ်ထပ်ဆောင်းအကက်ရပါအကုန်လုံးကတခုတည်းတော်တော်လေးကိုအဆင့်မြင့်ပါတယ်အဲ့ဒီနှစ်ထပ်ဆောင်းကြီးကဒီရှမ်းဟိုကုမ္ပဏီကဒေါက်တာဒေါက်ခင်ခင်ကြီးရဲ့ကောက်မှုပါအဲ့မှာ380လို့ပြောတယ်အဲ့မှာသွားကြတော့ကျွန်တော်ကအဲ့မှာဘာကကြောင်လေးတစ်ကြောင်ရှိတယ်အဲ့ကြောင်ဝင်းထက်မှာမေးကြည့်တယ်ဘာအခက်အခဲရှိတယ်လဲဆိုဘာသာစကားအရင်အခက်အခဲရှိတယ်တဲ့ကလေးတွေကိုဒီသူရှမ်းလူနဲ့ဒီဗမာစာကိုသင်ရတဲ့ခါကျအဲ့ဘာသာစကားအရင်အခက်အခဲရှိတယ်အဲ့တော့အရင်သင်ပြီးမှသွားရပါလိမ့်အဲ့တော့ကျွန်တော်တိုင်းသားချင်းချင်းမှလည်းသူဒီလိုတယောက်နဲ့တယောက်နားလည်အောင်ဒီဘာသာစကားကလည်းဒီလေ့လာထားဖို့လိုပါလေ။အဲတခါတလေကျတော့ဒေတာချင်းနီးစပ်ပြီးတော့အတုံးနှုံးလွဲတာတွေလည်းရှိတယ်။ဥပမာကျွန်တော်ကဒဝဲကကျွန်တော်ဘိတ်နဲ့ဒဝဲနဲ့ဆိုရင်စကားပြောတာနည်းနည်းလေးကွဲတယ်။ဒဝဲကပူဝဲတာပေါ့။ဟိုဘိတ်ကတော့သူကဒဝဲနဲ့ဗမာနဲ့စကြာသူအဲ့ဒါကိုပြောတာ။သူတို့စကားထဲမှာဒဝဲစကားလည်းပါတယ်။နောက်ပြီးတော့ဒီဗမာစကားလည်းပါတယ်။ပြီးတော့သူတို့စီကသုံးတဲ့သုံးနှုံးနဲ့ကျွန်တော်တို့နဲ့သုံးနှုံးကွဲတာလေးတခုရှိတယ်ကွဲတာလေးတွေလည်းရှိတယ်ဟုတ်ပါနမူနာတခုအနေနဲ့ပြောရင်ကျွန်တော်တို့ဆက်လေးနဲ့ဒီရွက်ဟိုပါဟိုရွက်လေးနဲ့တခါကျွန်တော်တို့ဒီတဝဲကနေပြီးတော့ကော့တောင်းတိသွားဘူးတယ်ပင်လယ်ထဲဖြတ်ပြီးတော့သွားဘူးတယ်သွားဘူးတော့လမ်းမှာရေပြတ်သွားလို့ဆိုကျွန်တော်တို့ဝင်သွားတဲ့ခါကျွန်းဝင်သွားတော့ကျွန်းကိုကျွန်တော်ပရမသုဝေးကနေလှမ်းကြည့်လိုက်တော့ငှက်ပြောပင်တွေတွေ့တယ်ငှက်ပြောပင်ကအများသောအဖြစ်ဒီလိုငှက်ပြောပင်အရင်တွေကဒီတိုင်းမပေါက်ကျွန်းပေါ်မှာဒီလိုပေါက်နေတဲ့ဟာကဒီနေရာမှာလူရှိတယ်နော်ဒါဒီငပြောပင်စိုက်တဲ့လူရှိတယ်ငပ
ကမင်းစိုက်တဲ့လူရှိတဲ့အတွက်ဒီနေရာမှာရေချိုရှိမယ်ပေါ့အဲ့ဒါကျွန်တော်တို့ရေဝင်ခတ်တာရေဝင်ခတ်တဲ့ခါကျတော့အဲ့မှာဒီအပြိုရယ်ကလေးမလေးတယောက်နဲ့အသက်ကြီးကြီးပေါ့အသက်50 60လောက်ရှိတဲ့လူကြီးတယောက်နဲ့နှစ်ယောက်ကိုတွေ့တယ်တားဖတ်ဖြစ်ဖို့များတယ်တားဖတ်နှစ်ယောက်ကိုတွေ့တယ်ကျွန်တော်လှမ်းတွေ့ရတော့โอเคအဲ့ဒါဆိုလူရှိတယ်ပေါ့အဲ့ကျွန်တော်တို့လေဖြည်းဖြည်းချင်းရွက်လေဆိုတော့အဲ့မှာရွက်တွေပါလေးချပြီးတော့လှော်တက်နေပေါ့လေဝင်သွားတော့နည်းနည်းနီးတဲ့အချိန်ကျတော့အဲ့ကျွန်တော်တို့လေပေါ်ကတဝဲသားတွေကနေပြီးတော့အေးဦးလေးကြီးလှမ်းអော်တာပြို့ရီးတယ်အဲ့ဒီမှာရေရှိလားပေါ့သူကဒီလိုလှမ်းអော်တာတော့ရီးဆိုတာကျွန်တော်တို့ကဦးလေးတို့ဦးကြီးတို့ခေါ်တာသူတဝဲရလေဦးလေးဦးကြီးတွေခေါ်တာအဘိက္ခာဟောဆိုဘိက္ခာလည်းဦးလေးဦးကြီးတွေခေါ်တာပါပဲအဲ့လိုပဲခေါ်တယ်ရီးလို့ခေါ်ပါတယ်အဲ့လိုလှမ်းခေါ်လိုက်တော့អော်ပြီးတော့မေးလိုက်တာသူတို့လှမ်းတော့ကြီးလိုက်တယ်ကျွန်တော်တို့ဒါမှမဟုတ်ကျွန်တော်လေဘောနေဆင်းပြီးတော့အဲ့ကျုံးပေါ်တက်သွားတော့သူတယောက်မှမတွေ့တော့အဲ့အဖိုးကြီးလည်းမတွေ့တော့ဘူးကလေးမလေးလည်းမတွေ့တော့ဘူးအဲ့မှာငပြောကန်တွေသူခုတ်ထားတာငါပြောကန်နေတွေ့တယ်ငါပြောသေးတယ်မှဲ့နေအဲ့ကျွန်တော်ရေလဲတွေ့တော့ရေဒီပါလေးကျွန်တော်လေပေါ်ပြန်ထည့်ပေါ့ထည့်ပြီးတဲ့ခါကျတော့အဲ့မှာငါပြောသေးတွေကိုကျွန်တော်ယူလာတယ်ဒီငါပြောသေးတာဘယ်လောက်လောက်တန်တယ်ဆိုပြီးတော့တန်ဖို့သတ်မှတ်ပြီးတော့ပက်ဆာကိုကျွန်တော်တို့ကဂဲလုံးလေးနဲ့ဖိထားခဲ့တာပေါ့လေဖိပြီးတော့ကျွန်တော်ငါပြောခိုင်ယူပြီးတော့ပြန်လာကြတော့လေထဲရောက်တဲ့ခါကျတော့ဟိုလေသားတွေကပြောတာပေါ့လေခုနဗျာတဲ့အဲ့မှာတားဖနှစ်ယောက်တွေ့တယ်ပေါ့လေအဲ့တော့ကျွန်တော်တို့လည်းလှမ်းអော်လိုက်တော့ပဲပြောက်သွားမှမသိဘူးတဲ့အဲကျွန်တော်လေပေါ်မှာဒီကျွန်တော်တို့လေသားတွေပေါ့လေလေလုံသားတွေအကုန်လုံးဘယ်ယောက်လောက်ပါလဲဆိုတော့17ယောက်လောက်ပါတယ်ဗျအဲ့မှာပဲနေကြီးကဘာပြောလဲဆိုတော့မင်းတို့ကကွာတဲ့အဲ့ခုနလှမ်းပြီးတော့ဂျိုးကြီးအဲ့မှာရေရှိလားလို့လှမ်းអော်တာဟုတ်တယ်ဟုတ်တယ်လေတဲ့ဦးလေးလို့អော်တာပဲတဲ့ဘာဖြစ်လို့လို့ပေါ့အမဟုတ်ဘူးတဲ့ကြီးဆိုတာတဲ့ဦးလေးခေါ်တာမှန်တယ်ဒါပေမဲ့သူတို့ဘိတ်မှကြတော့ရောက်ခမောက်လည်းခေါ်တယ်ကွာတဲ့ဆိုတော့တမီးရတယောက်ထဲလေဒီကလူက17ယောက်ဆိုတော့ပြေးပြီပေါ့ကွာတဲ့မင်းတို့ပုံပါအဲ့တော့တခါတလေဒေတာအသုံးနှုံးလေးတွေပေါ့လေဝေါ်ရတာတွေဟိုကလွယ်တဲ့ခါကျရင်အဲ့တော့အဲ့လိုအတွေ့အကြုံမျိုးလေးတွေပေါ့အကျွန်တော်ဟိုကဆိုရင်အမတယောက်ဆိုရင်သူကဘာသာပြန်ပေါ့ဒီ tourist guide လုပ်တယ်သူကပြင်သစ်စကားလည်းတတ်တယ်ပြီးတဲ့ခါကျသူကဂျာမနီစကားလည်းတတ်တယ်အဲ့တော့သူကအဲ့မှာသူအတွေ့အကြုံလေးတစ်ခုပြောပြတာသူတင်ငယ်ရင်တယောက်ဟိုတဲ့သူကခေါ်သွားတာခေါ်သွားတဲ့ခါကျတော့အဲ့နိုင်ငံသားတွေနဲ့ပေါ့သူကဟိုဘက်ကစကားပြောနေသူတကယ်ကြီးကအဲ့ပါလာတဲ့ဂျာမန်အမျိုးသမီးတယောက်ကတော်တော်စိတ်ဝင်စားနေသူတကယ်ကြီးကပိန်ပိန်သွယ်သွယ်လေးဆိုတော့စိတ်ဝင်စားနေတဲ့ခါကျတော့သူတကြည်ကြည်လှုပ်နေတာလှုပ်နေနေသူကလှမ်းပေးတယ်တဲ့ဒါသူဒီ body ထိမ့်သိမ့်ထားတဲ့ပုံစံလေးသူသိတဲ့ဘောကြတယ်ပေါ့အဲ့တော့ဘယ်လိုလေ့ကျင့်ခန်းများလှုပ်တယ်လဲပေါ့သူလှမ်းပေးတာမေးတာအဲ့သူတကယ်ကြီးလည်းဟိုဘက်မှာတခြားလူတွေနဲ့စကားပြောနေတော့သူအဲ့ဒါလေးလှမ်းကြည့်ပြီးတော့သူဘာပြောမှမသိဘူးအဲ့ဒါသူကအဲ့မှာသူက broken ပေါ့ I have Mia ပေါ့ကျွန်မ Mia နာစိုးရင်းလာပါလို့ပြောတာကလေးမလေးကအဲ့တော့ဟိုကဘာပြောတော့ဟာ Mia exercise ပေါ့ဟာတော်တော်ကောင်းတဲ့ exercise ပေါ့လေသင်ပေးပါအောင်ပေါ့ဆိုတော့သူကအကောင်းကြီးကြိုက်ရောအဲ့လိုမျိုးတွေပေါ့တခါလေစကားကမပုတ်ရင်အိဗယ်တမျိုးဖြစ်တတ်တဲ့အတွက်ဘာသာစကားလေးလာမှုလေလာလို့ပါတယ်အဲ့ကျွန်တော်တို့ကဒီစာရေးတဲ့အခါမှာဖြစ်ဒီဝတ္ထုရေးတဲ့အခါမှာဖြစ်အဲ့လိုဒီလိုမျိုးလေးတွေဖြစ်တတ်တယ်အတွေ့အကြုံတွေကဒီလိုရှိတတ်တယ်အဲ့တော့ကျွန်တော်တို့ဒီလိုပြန်ပြောတဲ့ခါကျတော့ရည်စရာဖြစ်တာရည်စရာဖြစ်တယ်ဆိုတဲ့ခါကျရည်စရာကလည်းကျွန်တော်သင်ခန်းစာယူစရာပဲပေါ့နော်အဲ့လိုမျိုးလေးတွေဖြစ်တတ်ပါတယ်အဲ့တော့ဘုဟုတ္တရှိဖို့လဲကျွန်တော်တို့လေ့လာရတာပေါ့နော်အဲ့ခုနတိုင်းပဲကျွန်တော်ဒီဝတ္ထုမပြောခင်မှာဒီခုနပင်လယ်ထက်ခကြီးပဲကျွန်တော်ဆက်သွားတယ်ဆိုပါတော့အဲ့မှာကျွန်တော်တို့ဒီဘိတ်ကျွန်းစုရဲ့အောက်ဖက်နားလေးရောက်လာရင်ရေအေးငှက်တိုက်ဆိုတာရှိတယ်ငှက်တိုက်ကျွန်းလေးအခုလည်းငှက်တိုက်တွေတအားထွက်ပါအဲ့ရေအေးငှက်တိုက်ဆိုတာဆိုဒီပင်လယ်ပြင်ထဲမှာကျွန်းကြီးတွေပဲကြောက်တောင်ကြီးတွေပဲတော့ငှက်တွေကအဲ့ခွက်လေးတွေထဲမှာသူကအတိုက်ဝင်ဆောက်တာပေါ့လေအဲ့အတိုက်ငှက်တိုက်တွေကိုပဲခွာပြီးတော့ကျွန်တော်တို့ရောင်းကြတာဒီတံပိုးအင်မတန်ကြီးတဲ့ဒီပစ္စည်းပေါ့အဲကျွန်တော်တို့အဲ့လိုပဲခုနလိုပဲရေလေပေါ်မှာရေတွေတင်းလာတယ်အဲ့လိုပဲလိုင်းလိုင်းနေအဲ့ရေအေးငှက်တိုက်နာရောက်တော့ကျွန်တော်တို့ကရေပြတ်သွားပြန်အောင်ဗျအဲ့ရေအေးငှက်တိုက်ဆိုရင်ကျွန်တော်တို့ကောတောင်းဘက်ကိုနည်းနည်းနီးနေပြီရွက်လေဆိုတော့လဲသူကလေမလိုင်းမသွားအောင်သူဆက်လေနဲ့မတူဘူးဆက်လေတော့လိုချင်ရခကြီးကိုသူကကိုလိုချင်တဲ့ပုံစံနဲ့သွားလို့ရတယ်အဲ့ရွက်လေကြတော့ရလာတဲ့အနေထားလေးပေါ်မှာမူတည်ပြီးတော့ဒီအမြန်ဆုံးရောက်နိုင်တဲ့ခကြီးပေါ့တခါတလေကျွန်တော်တို့ကတောင်ကနေမြောက်ကိုသွားနာတောင်ကနေမြောက်ကိုသွားနေတဲ့အချိန်မှာလေရမြောက်ကနေတောင်တိုက်
အဲ့တော့ကျွန်တော်တို့ကကိုလိုချင်တဲ့ဘက်ကိုသွားလို့မရဘူးလေရတိုက်နေဒါပေမဲ့အဲ့လေကိုဘယ်လိုပုံစံမျိုးနဲ့ကျွန်တော်တို့ကယူပြီးတော့ရွက်အနေထားပေါ့လေပြောင်းပြီးတော့တောင်ကလာနေတဲ့လေကိုအသုံးချပြီးတော့တောင်ဘက်ကိုပြန်သွားတဲ့နီးပေါ့အဲ့အဲ့လိုမျိုးတွေနဲ့သွားရတယ်ဆက်လေကတော့ကျွန်တော်တို့ဆက်ကောင်းနေရင်အဲလောင်စာရှိရင်တော့ဒါကိုစိတ်ကြိုက်ပေါ့လေဒါခိုးလို့ရတယ်ဒါလူဘဝမှာလည်းဒီလိုပါပဲရွက်လေလိုပုံစံမျိုးနဲ့ဘဝကိုရုန်းကန်ရတဲ့လူရှိတယ်လို့ဆက်လို့ပုံစံမျိုးနဲ့ဘဝကိုရိုးကန်ရတဲ့လူတွေရှိပါတယ်။ဒါပဲဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ကကြွန့်ကျင်မှုရှိရင်တော့နောက်ဆုံးတော့ကိုလိုချင်တဲ့ခရီးကိုကျွန်တော်ရောက်တာပါပဲ။ကျွန်တော်တဝဲနေထွက်သွားတာ၊ကောတောင်းသွားတာ၊ရွက်လေးနဲ့သွားလဲရောက်တာပါပဲ။ဆက်လေးနဲ့သွားတာလည်းကျွန်တော်တို့ရောက်တာပါပဲ။ဒါမှရက်ကတော့နည်းနည်းကွာတာပေါ့လေ။ဒါလားဒါလေးတွေတော့ကျွန်တော်တို့ဒီဟိုသူ့အနေထားအရာဘဝမှာဒီလိုပဲသွားကြ။အဲ့လိုလိုနဲ့ကျွန်တော်တို့ရေအေးငှက်တိုက်နာရောက်တဲ့ခါကျတော့အဲရေအေးငှက်တိုက်ရဲ့အတွင်းဘက်လေးပေါ့။ကျွန်တော်တို့ပင်လယ်ထဲမှာတော့ပင်လယ်អော်လို့ခေါ်တာပေါ့အတွင်းဘက်လေးဝင်ရတယ်ဗျအတွင်းဘက်ဝင်လိုက်ရင်တော့ခြေတန်းခြေအေးလေးတွေရှိတယ်အင်ရ80 80လောက်ရှိတယ်ဒါရွာကလေးပဲအဲ့ရွာမှာဖုံးကြီးចောင်းတစ်ចောင်းရှိတယ်လက်ပိုက်ဆိုင်မရှိဘူးအရက်ဆိုင်9ဆိုင်ရှိတယ်ဖုံးကြီးចောင်းတစ်ចောင်းရှိတယ်အရက်ဆိုင်9ဆိုင်ရှိတယ်လက်ပိုက်ဆိုင်မရှိဘူးအင်ရ80ကျော်လောက်ရှိတယ်သူကဒီကျွန်းကရေတက်လာတဲ့ခါကျတော့အပေါ်ဘက်ထိပဲသူကနေလို့ရတဲ့တွေ့သူကခြေတန်းခြေကြီးတွေအိမ်တွေကအဲခြေတန်းရှိပေါ်မှာပဲသူကအိမ်တွေဆောက်ထားရတယ်အဲ့တော့ရေကျသွားတဲ့ချိန်ကျတော့အဲ့ဘောကနေအောက်ကိုတော်တော်ဆင်းယူရတာအဲ့မှာဗီဒီယိုယုံတေယုံရှိတယ်ဗျအဲ့တုန်းကအဲ့ကြာတော့ကြာပြီပေါ့လေဟို16 5နှစ်လောက်ရှိပြီပေါ့အဲ့မှာကျွန်တော်တို့ဝင်သွားရောအဲ့လိုပဲလော်တယ်လေးနဲ့ခတ်ခတ်ပြီးတော့ဝင်သွားတော့ကျွန်တော်ရေရကျင်တယ်တောက်ရေပေါ့အဲ့မှာရှိသလားဆိုတော့တောက်ရေကဒီကျွန်းမှာမထွက်ဘူးလူတော့နေတယ်ကျွန်းမှာမထွက်ဘူးไอ้จ้วงอ่ะนี่พี่รอนายอยู่แล้วตั้วได้จ้วงมาเยရှိတယ်အဲ့ဒါကိုဘယ်လိုလုပ်လဲဆိုတော့ဒီကရေရောင်းတဲ့လူတွေကဒီလှေအခွန်ထဲမှာကျွန်တော်တို့တာလပိုင်ကြီးတွေခင်းလိုက်တာခင်းပြီးတော့အဲ့ဒီထဲရေဟွာပေါ့ရေစုပ်ဆက်နဲ့စုပ်ထက်ပြီးတော့မှသူကဒီဘက်ရောက်လာတဲ့ခါကျတော့တပိပါဘလောက်ဆိုပြီးတော့ပြန်ရောင်းစားတဲ့လူတွေရှိတယ်အဲ့ဒါလေကအဲ့ရောင်းတဲ့လူကလှေတစည်းပဲရှိတာဒီဘက်ရှိတဲ့ခါကျတော့ဒီနေ့တော့ तू မသွားဘူးတဲ့ဟာဘာဖြစ်လို့တုံးလို့ဆိုတာမေးတဲ့ခါကျတော့မနေ့ကသူချဲပုတ်တယ်တဲ့အဲ့ဒီမှာချဲရှိတယ်เนาะအရေးဆိုင်ရှိတယ်เนาะကျုံထဲမှာသူကချဲပုတ်သွားတာလေမနေ့ကချဲပုတ်တဲ့အတွက်သူကဒီနေ့ရေသွားမဝယ်တော့ဘူးတဲ့အဲ့တော့ရေသွားမယူဘူးယူပြီးတော့မရောင်းတော့ဘူးတဲ့ဟာပြဿနာပဲအဲ့ဆိုရင်ခင်ဗျားတို့ဘယ်လိုဒီကျုံမော်လူတွေဘယ်လိုလုံးကြမလို့เนาะအဲ့ဒါဒီသူတို့ရေမရောင်းမခြင်းတော့ကျွန်တော်တို့ချွေတားရေးပေါ်တယ်အဲ့ဘယ်လိုမှအဆင်မပြေဘူးဆိုရင်လည်းကိုယ့်အကူသွားခတ်ရမှာပေါ့တဲ့ဒီလိုပြောတာဟာပြဿနာပဲကျွန်တော်တို့လည်းခကြီးကဆက်သွားအောင်ပါအဲ့လိုအဲ့တော့ဘယ်လိုလုပ်ရမလဲမပူပါနဲ့လေဒီကောင်ဖဲဝိုင်းထိုင်နေပြီလေအခုဟုတ်လားအဲသူကလည်းသူကအဆင်ပြေနေတာပဲမပူပါနဲ့လေအဲ့ကောင်အခုဖဲဝိုင်းထိုင်နေပြီတဲ့အဲဒီကောင်ဖဲရှုံးကြီးတော့ပြန်ပြီးတော့ဒါပြန်လုံမယ်ပေါ့လေအဲ့နဲ့ကျွန်တော်တို့ကညအေးရတာအဲ့မှာညအေးရတော့အေးစရာနေရာလည်းမရှိဘူးလေပေါ်မှာလည်းဒီလူအကုန်လုံးကမအေးနိုင်ဘူးညကြတော့ကျွန်တော်ဗီဒီယိုဝင်ကြည့်ရတာပါဗျာဗီဒီယိုယုံဝင်ကြည့်တဲ့ခါကျတော့အဲ့ဒီနေ့မှာအဲ့ဒီဗီဒီယိုယုံမှာကျွန်တော်တို့ဒီစလောင်းတွေစပြီးတော့ဆင်တာစလောင်းတွေစပြီးတော့ဆင်တဲ့ခါကျသူတို့ဒီကလူတွေတော့အကုန်လုံးအဲ့နာမှာအုံခဲနေကြတာဘာလဲမသိဘူးပေါ့ဒီခွက်ကြီးနဲ့အရင်တော့ခွေထိုးကြည့်ကြတာ哦ဒီခွက်ကြီးနဲ့ဘာလဲများလုံးမှာလဲတော့မသိဘူးပေါ့ဆိုပြီးတော့လူတွေစိတ်ဝင်စားနေကြညကြတော့ဘောလုံးပွဲပြဘောလုံးပွဲပြတော့အဲ့လူကကျင်ကြတာဒါအင်္ဂလန်မှာအခုကန်နေတာနော်အင်္ဂလန်မှာကန်နေတဲ့ဟာဒီမှာတရိုက်ပြကြည့်ခင်ဗျားတို့ဒါမျိုးပေါ်မှာတော့ဒါတွေကကြာလှပြီခင်ဗျားတို့အခုမှကြည့်ရတာသဘုဒ္ဓမရှိတဲ့ခါကျတော့အာဟုတ်လားမင်းမဟုတ်လဲမဟုတ်ဘူးနဲ့ကွာလေမင်းရှုပ်ပြောမနေနဲ့ဟုတ်တယ်အဲ့ဒါတရိုက်ကန်ဟိုမှာကန်နေတဲ့ချိန်အခုကန်နေတာအခုကန်နေတာအခုဒီမှာပြလို့ရတယ်အဲ့လိုပေါ့အဲ့ဒါလူတွေကကြည့်နေကြအဲ့မှာအမြဲတမ်းဒီဗီဒီယိုယုံစဖွဲ့ကလေးကနေတိုင်းလာကြည့်တဲ့လူကြီးတယောက်ကရှေ့ဆုံးခုမှာထိုင်နေတာထိုင်တော့သူဘလုံးကွဲသူစိတ်ပါဝင်စားစားတယ်သူကြည့်နေတာပေါ့လေကြည့်နေတဲ့ချိန်မှာသူကအဲ့မှာသူအပေါ်သွားကျင်တာနဲ့သူကထသွားတော့အပေါ်ကလည်းအဲ့လိုပဲဒီလိုဝါချမ်းကြီးတွေပေါ်မှာဒီလိုသွားပြီးတော့အဲ့မှာအင်တာလည်းမရှိဘူးလေအဲ့ဝါချမ်းပေါ်ကနေပြီးတော့သူကကိစ္စပြီးလိုက်ရုံပဲအဲ့ကိစ္စတန်လိုင်းရှိသေးတယ်ဟိုထဲမှာဂိုးဆိုတော့អော်တိုင်းသူကကြားတာသူကဒီမှာဒုက္ခတွေရောက်နေတန်လိုင်းနဲ့သူကိစ္စလည်းပြီးအောင်ဖြတ်ပြီးတော့သူဝင်ပြေးလာတာအဲ့ဝါချမ်းထဲနေဝင်ပြေးလာတဲ့ခါကျတော့ဟာဟေးရောက်နေပြန်ရစ်တဲ့အဲ့ဘာလို့အခုနောက်ဂိုးသွားတာငါမကြည့်လဲရအောင်ငါပေါ့သွားနေလို့ပြန်ရစ်ခိုင်းလာပြန်ရစ်ခိုင်းတဲ့ခါကျတော့ဟာငိုဘူးဒါတိုက်ရိုက်ပြနေတာဘလို့မှလုံးလို့မရဟာမင်းအဲ့လိုမလုံးနဲ့ခါတိုင်းဆိုရင်ငါအမြဲတမ်းရှေ့ဆုံးကလာကြည့်တာနော်
နောက်လာကြည့်တဲ့လူတွေကမမီလို့ဆိုပြီးတော့ရစ်ပြလိုက်ဆိုရင်ရှေ့ရနေပြန်ရစ်ပြတယ်ကွာတဲ့မင်းကတစ်ချေလုံးတီးခံခဲ့တာလေနှစ်ခါသုံးခါပြန်ပြန်ကြည့်ရတယ်မင်းငါကြမှာတော့ဒီလိုမလုံးနဲ့ဆိုပြဿနာတက်နေတဲ့ချိန်ဟိုကစလုံးမိုးရှင်းနဲ့ပြဒီလိုလှုပ်ဆန်းပါကွာလေချင်းချင်းနေဖုတ်တယ်မပြအောင်ဒါတလုံးမိုးရှင်းနဲ့ပြန်ပြပြီးတော့မှသူကမှတ်ချက်ကြတာအဲကိုယ်တော်ကိုယ်သွားတ
ဒီပင်လယ်ထဲမှာတောင်းရင်းနဲ့အဲ့အတွေ့အကြုံလေးတွေပါအဲ့တော့ဒီလိုဟာလေးတွေကျွန်တော်တို့ရေးတော့ဘာပြောသလဲဆိုတော့ဒီကျွန်တော်တို့ရေးကြရတဲ့ဒီဟာလေးနော်ဟာသာလေးတွေပေါ့ဒါဟာသာလေးတွေလည်းသင်ခန်းစာပါအဲ့လိုအပြောခံရဒီလိုပြောပြီးတော့နော်လူတွေကရေးကြရတဲ့ထဲမှာကိုယ်မပါဘူးလူတာပေါ့အဲ့ကြောင့်ကျွန်တော်တို့ကဒီဘုဒ္ဓတရားတွေလည်းကျွန်တော်တို့လေ့လာဖို့လိုပါတယ် ကျွန်တော်ဝတ္ထုတရ90ကျော်ထဲမှာပင်လယ်နဲ့ပတ်သက်တဲ့ဝတ္ထုတွေတော်တော်များများကျွန်တော်ရေးပါတယ်အဓိကကတော့ကျွန်တော်ကပင်လယ်ထဲမှာတော်တော်နေခဲ့လို့အဲ့တော့ပင်လယ်ကနေပြီးတော့သင်ယူခြင်းဆိုတဲ့ခေါင်းစဉ်တွေလည်းကျွန်တော်စာပြီးဟောပြောပွဲတွေဟောဘူးတယ်ခုနကဟာပြောပြီးပေါ့အဲ့တော့ပင်လယ်နဲ့ပတ်သက်ပြီးတော့အများကြီးပဲအဲ့ဒီဟိုအတွေ့အကြုံလေးတွေဒါဒီမှာတော့ကျွန်တော်ကခုနလိုပဲအတွေ
ရှိတဲ့နေရာတွေကြတော့လေသူကသူတို့ဒီကလေးတွေကိုစိတ်ကူးကျင်ဖို့ပေါ့အဓိကတော့စိတ်ကူးစိတ်တန်းကောင်းဖို့အတွက်ကလေးတွေစိတ်ကူးကျင်ဖို့လိုတယ်အဲစိတ်ကူးကျင်မနေနဲ့ဆိုတာမျိုးတွေပေါ့ကျွန်တော်မျိုးမျိုးရှိပါတယ်ဒါစိတ်ကူးကျင်တာပဲကျွန်တော်ကတော့အဲစိတ်ကူးကျင်တာအများအားအားပေးတယ်စိတ်ကူးကျင်တဲ့လူတွေရှိလို့ကျွန်တော်တို့ဒီလိုတိုးတက်မှုတွေရှိနေတာသို့တော့စိတ်ကူးကျင်တယ်ဆိုတဲ့စကားလုံးတိုင်းပဲစိတ်ကူးတွေကိုမယိုင်းဖို့တော့လိုတာပေါ့နော်ယိုင်းတဲ့စိတ်ကူးတွေမဖြစ်ဖို့လိုတယ်စိတ်ကူးကျင်တဲ့ဟာတွေလည်းကိုကကိုနဲ့ဖြစ်နိုင်ခြေအနည်းဆုံးပေါ့နော်ကိုကြိုးစားလို့ရနိုင်တဲ့အတိုင်းအတာရှိတဲ့အကြောင်းအရာမျိုးစိတ်ကူးကျင်တယ်ဆိုရင်ဒါတော်တော်လေးလုံးဖြစ်ပါတယ်တခါတော့ကျွန်တော်တို့ဒီပင်လယ်ထဲမှာဒီစက်လေတစ်စီးကမှောက်သွားတဲ့အခါကျတော့အဲ့မှာအသက်လူပြီးတော့ကူးခတ်ပြီးတော့သွားနေကြတဲ့အချိန်မှာပယ်နေင်းတယောက်ကသူကဆေးမြင်းလေးတိတ်ကြိုက်လာဆေးမြင်းလေးတိတ်ကြိုက်တော့အဲ့စက်လေးမှောက်သွားတဲ့အချိန်မှာသူ့ပါးစပ်မှာတည်ထားတဲ့ဆေးမြင်းလေးကြီးကဒီတိုင်းပါလာဒါရေကူးနေကြတာသူနဲ့အဲ့လက်ထောက်တယောက်နဲ့အရေကူးရင်းကူးရင်းနဲ့ကိုဖော့ပြီးတော့ကူးရင်းနဲ့အဲ့မှာဟိုကဘာပြောလဲဆိုတော့ဒီလေသားကသူ့လက်ထောက်ကပယ်နေင်းရေးတဲ့ဒီအချိန်မှာကျွန်တော်တို့ကြက်ကင်ကြီးများမျောလာရင်ကောင်းပါပဲရေထဲမှာပေါ့နော်ကျက်ကင်များမျောလာရင်ကောင်းပါပဲသူစိတ်ကူးရင်ဘာဖြစ်လို့လဲကျွန်တော်ဘိုက်ခြားနေပြီပေါ့ရေကူးရင်ကူးရင်နဲ့ငါတော့ကွာတဲ့ဒီချိန်မှာဆက်ကျက်ကင်မမျောဘူးတဲ့မိခဲတခဲလောက်များမျောလာရင်ကောင်းပါပဲအဲ့တော့နှစ်ယောက်စလုံးတော့ဖြစ်နိုင်ခြင်းမရှိတဲ့စိတ်ကူးရင်ပုံမျိုးပေါ့ဒါပေမဲ့လို့ဟိုလူကတောင်မှဖြစ်နိုင်သေးတယ်ကျက်ကင်မရရင်တောင်မှစားလို့ရတဲ့တခုခုမျောလာရင်သူ့တွက်ကအဆင်ပြေသေးတယ်မိခဲကတော့ဘလို့မှပင်လဲတဲ့မျောမလာနိုင်ဘူးသူကဆေးလေးတောက်ချင်တာပဲရှိတာသူကနော်ဆေးလေးတောက်ချင်တဲ့အာတီသာရှိရတဲ့သူကဒီချိန်မှာမိခဲတကယ်မျောလာရင်တော့ကောင်းပါပဲပင်နေကြီးကအဲ့တော့ပင်နေကြီးရဲ့စိတ်ကူးနဲ့စာရင်ကျွန်တော်တို့ဒီခုနလှေသားရဲ့စိတ်ကူးလေးကမဆိုးဘူးပေါ့အဲ့လိုမျိုးအဲ့ဒါပြောချင်တာပါအဲ့ဒီအကြောင်းအရာမျိုးလေးတွေကိုဒီဟိုပါပေါ့ပင်လယ်ထဲကနေပြီးတော့ကျွန်တော်တို့သင်ယူလို့ရတဲ့အထွေကြုံတွေအများကြီးကျွန်တော်ရှိပါတယ်အဲ့တော့အဲ့လိုကျွန်တော်တို့ဒီရေအင်းခက်တိုက်မှာရေတွေပါတွေဝယ်ပြီးတော့ကျွန်တော်တို့ပြန်ပြီးတော့ထွက်လာပြီးတော့ခုနပြောသလိုဒီအော်ဘိုင်လေးထဲကနေပြီးတော့အပြင်ကိုတော်တော်လေးကြောင်အောင်ကျွန်တော်တို့ထွက်ရကန်ကောင်းကျင်တော့အဲ့ချိန်မှာဒီကျွန်တော်တို့သွားကျင်တဲ့ကျွန်တော်တို့ကတောင်ဘက်ကိုဆင်းမှာဆိုတော့မြောက်ဘက်ကလေလေးကလာတော့အရွက်တွေပါတွေဖွင့်ပြီးတဲ့အချိန်မှာအဲ့ပင်လင်ပြင်ကြီးရဲ့ဒီတောင်ဇက်ပေါ့အဲ့မှာမြောက်ကလေးတွေတွေ့တယ်ဗျမြောက်ကလေးတွေတိတိလေးတွေတော်တော်ကိုသေးတယ်မြောက်ကလေးတွေအဲ့မှာပြေးလွှားပြီးတော့သွားနေတာတွေ့တဲ့ခါကျတော့အဲ့နဲ့ကျွန်တော်မှန်ပြောင်းနဲ့ကြည်တာပေါ့လေအဲ့ဒါဘာလဲမသိဘူးလို့အဲ့ဒါရတ္တောမြောက်ပေါ့ရတ္တောဆိုတာတော့ခုနပြောသလိုရေဝင်တဲ့ဒီရေတောတွေပေါ့အဲ့ဒါကိုကျွန်တော်တို့စီကရတ္တောလို့ခေါ်တယ်အဲ့တောတွေမှာကျက်စားနေတဲ့မြောက်တွေတဲ့အဲ့တော့အဲ့မြောက်ကလေးကိုကြည်တာပေါ့ဗျာသူတို့ရဲ့လှုပ်ရှားမှုလေးတွေသူတို့လှုပ်ဖို့ကြိုက်မှုလေးတွေကျွန်တော်ကြည်ပြီးတော့အဲ့ဟာလေးနောက်တစ်ချိန်မှကျွန်တော်ကအကြောင်းတစ်ခုတိုက်ဆိုင်လာဘာအကြောင်းတစ်ခုတိုက်ဆိုင်လာလဲဆိုတော့ဒီကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာပေါ့လေလူတွေက
ကိုဘဝအတွက်ပေါ့လေကြိုးစားကြတယ်နော်စီဝါရေးရှာတယ်ပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ကြိုးစားကြတဲ့အခါမှာကိုယ့်ရဲ့လုံလဝီရိယနဲ့ကိုကြိုးစားပြီးတော့ရရှိထားတဲ့ပစ္စည်းတစ်ခုသူများလူယူခံလိုက်ရတာအတလိုကြီးလာယူသွားတာအတလိုကြီးလူသွားတာနော်ဒါမျိုးတွေကတော့ကိုအများကြီးပေါ့ဗျာဒါကျွန်တော်တို့ဒီဒီချိန်နေမှာဆိုရင်တော့အများဆုံးကျွန်တော်တို့ကြားနေရတဲ့အကြောင်းအရာတွေပဲနော်အခုချိန်မှာခဏကြ
Dilu biasan hari pelah dah, pelah dah mah. Madiamu tu kuku wah, si gusi lu biasan ada. Madiamu mesti biasan apa si. Elo, dilu lumiu dia le, dilu, air teh mah. Madiamu le lu di betul le, air lu le jono ruh suca. Ada, jono ruh sayi le lu dia di jati le, pepot le. Air lumiu le jono kena kena, jono paman cima tu la miala le kajaroh. Puna jadom ya gili le, cang jono utuh tu boleh siapa le. Jenatim macam ni mah, jadi dom yau sura kongsi ni berjiri. Kalau dua jadi dom yau keliru, tongsan balai sura, si jadi dua le jeng, ai tongsan liru la, labi tu kanan dua liru si, na kanan dua liru si, kanan dua liru si lo balu le sura, ai kanan dua itu tu amiu tu ten, tu lo ti le, ai dua u si le nana di sana kanan si mesti ti le, tu amiu le kanan dua le tu tu cahai, tu cahai kanan sura kong wen la le ha kong nyat dah le, ai kanan kong nyat le le jeng mah. Tu mian ayo nak ayo, sok mai dua lah mian. Jadi dia ni bilo, macam mana cina. Bila mah dua balu leh so, ay tu ay kena jem bawa mah, di sini Thai ni lah tu mian tu teh bilo. Tak dah lagi ni lo, teh kong leh nenek lehua cepu ya. Ay jem mah dua balu leh so, mian suatin lah. Mian suatin lah, kau biasanya lo dah kah ay mah ada mian ibu baca, nah lah, kau niat lah, lo lihat niat ni be. Elo mian ni tu, nanti tunggu ni lo beli dia kajar lo. Suatu lagi lo, kena dah lain bala tu mian mah. Bala ni kajar, boleh jauh dah ni balu lo, kena niat ada lemak tu cuci habis lo, jangan ni kau ni biar, biar dia kau layan pan biro, air kau mian pan ni pan biro tu, air mah di ni dia ni apa ni, air di ni tunggu balu sih, ada ni tu lo kena ti tu, ada air hayu cina. Di kenan boleh, eja dom yang lih kenan panah lih, cina jibya, tadi jibya, jibya biro mah, dah ada bodoh dani ni boleh, tadi jibya biro tu kenan jauh awi, aje mah, cina hobi, tu mesti bau jingai jahkan biro, na, tu kahkan biro, syarat le di kenan itu belu pungsan le angwe kan biro, sam le, cina sewen sam, lian le jauh ni, eh, nak, lian aku pegang jauh biro, macam biro ni ji, ji na tu ada ji biro tu lemah, kuna ni ni le kenan le pua de, lemah tu pegang jauh. Aje mah tengah ni kau, aje kena suat suvi lo kubah. Hari kau kungsua kungsua ni, aku mah jani ke dah. Nah kungsua kungsua ni, aku mah jani ke tuah. Aje tengah je biro, puna lemah lagi pepe. Oh kau orang ada lihat ni mah? Di kau panah dia aku tengah ada lihat sah. Aloka ni mah, di lu tengah lu kau muri. Nah, tu mian pemancing ye jizuan ni, mian ibu jing ye, jah biro, siapa itu ada sah, luar guna we biro sah tuah. Tinggal pun, ada lihu jenawa di jadom yang sudah, oh nama lini hutu jiwa ni, jadi di bawah ni pada biro, cerob biasa ni ada amiai boleh, ah di ke sini cini cawang yari le, cerob tap biro biro hala, ahi bama, di mana ni ya si ahi dia kapa biro ni sila, ah si ahi siapa ni, kamera biasa ni, ribet mesti lah, yang sudah terawal ni, ata ngama masar. Atinan sara ada, tu aja no tau pa, tau dah jono uli ji lu, mama re lu, apa uli ji tu dia miao dia, jono lu di, kongo mana ni dia miao dia lu, hom miao dia, si dia mana ni dia miao dia lu, si dia mana si dia kong balong mama sayang tu belu desi mle, ada lihat yang senarai pa, tu masa aja atinan masih lu, aja nama, ini hot dah be gua ada, ada. Ejo cerita dua, hari lima, kau tidak mina lawan ni le, dah budu dah lawan ni le, apa yang sumpah lu mian le, hari mian si le, ejo budu dah sihul le lu le so, ada ija dom yang so budu le jono, elu bosan le jono si lek de, biar jen de cium jari mian ibu le, ada ni lo jono lu kuat tapi lo di sini ya cerita si ke jari, bosan bo. Kena pinjai ini apa tu biro udria lah lihat aku kok di cepat mah ada cerita udria sana yang le
တတိယဆန်ရောင်းတဲ့ဆိုင်လေးတစ်ဆိုင်ရှိတတိယဆန်ဆိုတော့ငှက်တည်းကြီးပဲရောင်းလာအဲ့မှာငှက်မျိုးစုံပဲသူကဒီဆိုင်ထဲဝင်လိုက်တဲ့ချိန်ကျရင်ငှက်မျိုးစုံသူ့လောင်အိနဲ့သူ့အောင်အိလေးနေတဲ့တချို့ကလည်းအကုန်လုံးဒီရောပြီးတော့လောင်ထားတယ်တချို့ကလည်းတီးတာလောင်ထားတယ်အဲတချို့တွေကလည်းလက်ကျစ်ပေးထားတာတွေပေါ့လေအဲမျိုးစုံတော့ငှက်တည်းကိုရောင်းတဲ့နေရာဆိုတော့ဒီမှာဒီငှက်တည်းဝယ်ပြီးတော့လွတ်တယ်လို့ပဲအဲ့မှာလူတွေဝင်သွားတော့ကျက်တူရွေးတွေရောင်းတဲ့နေရာရောက်သွားအကျက်တူရွေးတွေရောင်းတဲ့နေရာရောက်သွားတဲ့ခါကျသူကြည့်တော့ကျက်စုရွေးတွေမှာသူကလောင်အေးလေးတွေရေးထားတယ်လောင်အေးလေးတွေလှုပ်ထားတယ်အဲ့မှာစာလေးတွေကတ်ထားတာဒီကျက်တူရွေးကအင်္ဂလိပ်စကားတတ်တယ်အဲ့တော့အဲ့ဒီကောင်ကရန်ရှင်းတောင်းစသည်တယ်ပေါ့ဒီကျက်တူရွေးကပြင်သစ်စကားတတ်တယ်သူတတ်တဲ့စကားကိုအပေါ်မှာရေးထားတယ်ဒါပြင်သစ်စကားတတ်တယ်သူကတော့ရန်တသိန်းပေါ့သူကတော့ဗမာစကားတတ်တယ်ရန်တသိန်းခွဲပေါ့သူအဲ့လိုမျိုးလေးတွေနဲ့သူကတက်တဲ့စကားပေါ့အဲ့ကျက်တူရေးတက်တဲ့စကားကိုအပေါ်မှာရေးထားတယ်အောက်ကတံပိုးလေးတွေကိုရေးထားတယ်ကျက်တူရေးတွေအကုန်လုံးလိုက်ကြည့်တာသူကဒါပေမဲ့အဲ့ကျက်တူရေးတွေအကုန်လုံးရဲ့အပေါ်မှာနည်းနည်းကြီးတဲ့ချင်းတစ်ချင်းနဲ့လောင်အကြီးတစ်ခုနဲ့ကျက်တူရေးတစ်ကောင်ရှိအဲ့တော့သူကလှမ်းကြည့်လိုက်တော့အဲ့ကျက်တူရေးဘာရေးမထားဘူးသူတက်တဲ့ဘာသာစကားဒါပေမဲ့သူကဈေးနှုန်းတော့ရေးထားတယ်အဲ့ခါရန်သိန်းတရာသူကဂျန်တဲ့ကောင်တွေကပုံဈေးကြီးတယ်ဟာဒီကျက်တူကြီးကတော့တော်တော်ကိုသူလက်ကျစ်ထားပုံရတယ်ပေါ့ရန်သိန်းတရားဆိုတော့အဲ့နဲ့သူကစိတ်ဝင်စားသွားပြီးတော့ဆန်ရှင်ကိုလှမ်းပေးတာဂျန်တဲ့ဒီဟာတွေကဗျာတဲ့ခင်ဗျာဒီတက်တဲ့ဘာသာစကားတွေအကုန်ရေးထားတယ်ပေါ့နော်အဲ့ကျက်တူကြီးကဘာလို့ဘာမှမရေးပဲထားတာတုံးပေါ့သူကလှမ်းပေးတာလှမ်းပြီးတော့သူကဘာတွေတက်တာလဲဘာသာစကားဘယ်နှခုလောက်တက်လို့ရန်သိန်းတရားဖြစ်နေတာလဲလှမ်းပေးတယ်မိတဲ့အခါကျကျွန်တော်လည်းမသိဘူးလေသူဘာတက်မှန်းအာခင်ဗျာဘာမှမတက်ဘာတက်မှမသိရကျက်တူရီကိုကြတော့ခင်ဗျာသိန်းတရာတင်ထားတာမသိဘူးဒါပေမဲ့အဲ့အောက်ကခင်ဗျာခုနကပြောတဲ့ပြင်သစ်စကားတက်တယ်လို့ဂျာမနီစကားတက်တယ်လို့ဗမာစကားတက်တယ်ဆိုတဲ့အကောင့်တွေအကုန်လုံးကသူ့ဆရာကြီးဆရာကြီးလို့ခေါ်တာကွာသူကဆရာကြီးအခေါ်ခံထားရလို့သူသိန်းတရာတင်လာတာဘာတက်မှတော့မသိဘူးဒါဂျပန်ဟိုဟာလေးပေါ့အတွေ့အကြုံလေးပေါ့အဲ့သူကသူတို့ပြောနေတာနေရတော့သူကအဲ့ပုံမှာသူကအများကြီးရှိမှာပေါ့လေအဲ့ဒါလေးဟိုဟာဖတ်လိုက်ရတဲ့အခါကျတော့ကျွန်တော်သိတော့ကြာလူကသူ့နေရာသူနေမှန်လူမှန်နေရာမှန်ရှိဖို့လိုတယ်ဆိုတာဟာ။ဒါအရင်ဟောပြောပွဲတော့ပါသွားလားမသိဘူး။ချော့တိုင်းတဲတဲ့အကြောင်းလူမှန်နေရာမှန်မရောက်တော့ပြဿနာတဲတဲ့အကြောင်းနော်။အဲ့လိုမျိုးလေးတွေပေါ့ကျွန်တော်စီပါအဲ့ဒါကြီးမြင်တဲ့အခါကျရင်စာရေးတဲ့လူကအကြောင်းတစ်ခုခုတိုက်ဆိုင်တဲ့အခါကျတော့မှဒီဟာတွေကပေါ်ပေါ်လာ။အဲ့တချို့တွေကပြောဝုဒ္ဓတို့အဲ့ဒါလေးကဝုဒ္ဓရေးလို့ကောင်းတာပဲလို့မဟုတ်ဘူးဗျ။ဝုဒ္ဓကတခြားအကြောင်းတစ်ခုနဲ့တိုက်မှာဒါဝတ္ထုတော့ရေးလို့ရပါတယ်ရေးလို့မရဘူးရေးလိုက်ဝတ္ထုကတော့ဖြစ်တယ်သို့တော့ကျွန်တော်တို့ကအဲ့ဒီဝတ္ထုကိုဖတ်ပြီးရင်အဲ့ဒီဝတ္ထုထဲမှာပါတဲ့အကြောင်းအရာကိုစာဖတ်ပရိကသိပြီးသိပြီးရင်ဒီဇိုင်းရေးစရာဘာများပြောညင်လို့ဒီဟာကိုရေးတာလဲဒီလောက်နဲ့တော့မဟုတ်ဘူးဆိုတာပို့ပြီးတော့ကြေကြေပြတ်ပြတ်တွေးနိုင်တဲ့အတွေ့အဲ့ဒီအတွေ့ရလဲကျွန်တော်တို့ဗမာမှမဟုတ်ဘူးတခြားနိုင်ငံသူနိုင်ငံသားတွေဆိုရင်လည်းတွေးနိုင်တဲ့အတွေ့မျိုးပေါ့သူတို့ဘာတွေးနိုင်တဲ့အတွေ့မျိုးအကြောင်းအရာတစ်ခုကိုကျွန်တော်တို့ကထည့်ချင်တာထည့်ရင်တဲ့အတွက်အများနဲ့ဆိုင်တဲ့အကြောင်းအရာလေးတစ်ခုနဲ့တိုက်ဆိုင်တဲ့ချိန်ကြမှာကျွန်တော်တို့ကများသောအားဖြင့်ဝတ္ထုတွေကိုဒါဟိုရေးလေရေးထရှိတာပေါ့ဒါခါတလေကြောတော့လဲဖို့မိတိုင်းဝတ္ထုပေးပါအောင်ဆိုရင်ကောက်ရေးလိုက်တာမျိုးတွေတော့ရှိတာပေါ့ဒါပေမဲ့ပြောစရာမရှိဘဲနဲ့တော့ကျွန်တော်တို့ကမရေးပါဘူးအဲပြောစရာတစ်ခုခုတော့ရှိတယ်ဓာတ်ရိုက်ပြောထားတာရှိရင်ရှိမယ်တွယ်ဝိုက်ပြီးတော့ပြောထားတာရှိရင်ရှိမယ်ပေါ့အဲကျွန်တော်တို့ဒီစာရေးကြတဲ့ခါကျတော့လူကြီးတွေရောကျွန်တော်တို့ပြောကြတယ်စေကောင်းစေရနာကောင်းထားဖို့ပေါ့နော်စေကောင်းစေရနာကောင်းထားဖို့ဆိုပြီးတော့ပြောကြပါတယ်ဒါကလည်းလူတိုင်းကသဘောကျတယ်ဗျစေကောင်းစေရနာကောင်းဆိုတာအော်စေကောင်းမရှိရင်တော့ဒါဘယ်လိုမှလည်းဒါအဆင်မပြေဘူးဟိုနေ့ကနှက္ခမ်းမှာညမှာဆရာတော်တိတကူဆရာတော်ကတရားပွဲရှိတယ်အဲ့ညတိတကူဆရာတော်ကဘာဟောလဲဆိုတာမနာပဘာဝနာဒသနာဆိုတာဟောပါတယ်အမနာပါဆိုလူတိုင်းကြားဖို့တယ်နော်ဒါမဟုတ်မှန်ပဲနဲ့ဒီမကောင်းတာတွေကြီးပဲပြောတဲ့လူအမနာပါတွေရှောက်ပြောတယ်ကွာလို့ပြောတာဆရာတော်ကြီးကမနာပါဆိုတာအကောင်းတွေပဲမျှော်ပြီးတော့ပြောတဲ့အကြောင်းအရာပေါ့အဲ့ဒီအကြောင်းအရာနဲ့သူကငြင်းငြိုင်းတရားဟောတာဒါအဓိကတော့စိတ်ကိုအရင်ကောင်းအောင်လုပ်ပြီးမှလူတွေကလည်းလူကောင်းဖြစ်အောင်ကြိုးစားဖို့တွေ့ဟောတာတော်တော်လေးဟိုကောင်းပါတယ်အဲ့ဆရာတော်အဲ့နေ့ကတော်လေးလဲကြားတယ်ခါတိုင်းဆိုပုံမှန်တဏှာကြီးပဲဟောတာတဏှာကြီးမိနစ်20လောက်ဟောသွားတယ်အဲ့တရားပွဲမှာအဲ့စေကောင်းစေတနာကောင်းဒါရှိဖို့ပေါ့လေကျွန်တော်တို့များသောအားဖြင့်စာရေးတဲ့လူတွေကတော့ဒါကိုဟိုပြောလို့ရှိပါတယ်အဲ့တော့
Takadeli ma jororu peta nali dia titi lilu tiang le peta nali cichua tua le, na pete pele peta cide jang le wa kua le dali pia ni ada ni miai cichua bilo timeneng timeng pete peta nali siwa le ada pemasa kala siwi tawa mega sa peta bilang ujono jahain peta nali wa lulu bilo titi lilu ni cichua titi lilu takare sien le cima sien cichua ada pemama cimi cho suk te daso neneli suk te cima cho in te dale mohin no hede kue bilo miai suk tua le bo di lu miuli di bo ai si le ai loka ima ai lu di asim bie muri ya ta kua ni ta ku miai la bi sen loka ya peta na te ai ya le u chono a di le beng ka la ma kuna di kana mu tami papia ta le dai chono tong ni lau chau si di chong si la la sin si la yi de ka chono chau wain de yau de bo le chau to ma di ne toro le tui ai ma we sa ti yau si de ya Tu nama orang jono aku kau mama mambilau. Ramai tu luria korar atau limenin lu korar. Tua limenin lu korar tu. Toro memi apa? Baru tu ah. Tua sekarang beli suen. Tua luria tu siapa ni cakap dalam jula. Tua buaya dah. Tu baham tu. Di cakap mana tu ayam lama matau. Tua belau ni yang lama lebih tiri. Cakap ni jalan tu mana temu. Ha? Ada tu ah. Kaji sudah luria beli lagi. Kaji ah di cakap ada belubeh banyak beli apa? Ada itu aku malah. Kau itu dah lupa ada kacau. Kau lupa hari itu aku lupa. Hari jaga dilupa. Esok kau lupa hari mahu kau dah ada lusi dah lusi. Lupa lupa. Alah mata. Lepas gang itu jauh. Eni kau jalan tu lupa. Alah tuah lupa ni apa lupa itu mah lupa dia ni apa lupa. Hari ni jono lupa lupa. Hari lupa ni apa? Pipi lupa. Lili ni bau mah. Hari lupa lupa ni. Berapa lupa ni mulai. Ngah lili ni lusa lah. Aku lupa lima ni musuh. Tuh tuan lupa lima ni jilu kau. Lima ni sendiri jauh sini aku kundi. Tuah teni jarak. Elu bo, kuna biar tu, tu mian biar leh hari lo nebet tu, piang mah biar, piang tua lah piade tu. Nih jadu caw tu dorong tu, siula caw way mah biar. Biar leh kaca hulua, sibil lagi lembab, sibil lagi biar. Oh, cek sibil lah mesti ibu bo. So, si tua mimi mesu tu tua mimi leh cima, hulua dia sih mesti ibu di caw cibi lo, di caw kalau dia jawa orang mah kuat, bahas biar leh. Tu kor hari sih leh, ngaruh bini na bebo. ตัวยาจีนเดซีเป็นในนั้นไปสิว่าพี่จะเอาไปพี่จะเลยเจ้าก็ตู้เพี้ยนตัวเจ้าก็พี่ไปรอเต็มมาทเวมีรอมาคุณน่ะเบลดูว่าบ่ที่ว่าพลัสเซ่ไอจีเส้นนี้เทปีรอพี่ยังไปรอก่อนเนี่ยก็ไปรอพี่ยังอ่ะคอมพิวเตอร์ลูกทาร์เลยเจ้าตู้จีไอ้ไรเพี้ยนพี่เนี่ยก็จะรอพี่จะน่าเวสแล้วมาดูดูเลยอ่ะไอ้เขาว่าลูกทาร์เลยเซเว่นเส้นนะเส้นนี้จะเจ๋งมาตัวเจ้าก็ไอ้ลูกพี่อะไรเด็ดด้วยนับไปพี่ตัวเลยนับไปพี่ต
ကျွန်တော်မခံကြည့်မခံစားဖြစ်တော့အောင်သူကအကုန်လုံးဘေးကနေလှိလိုက်တယ်အဒီဘက်ကရှင်နေတဲ့ကြောက်လည်းနှစ်ပိုင်းပိုင်းပြီးတော့အဲ့ဒါလေးလည်းပြန်လုံလိုက်တယ်လုံပြီးတဲ့အခါကျကုနာလိုပဲအတူသုံးခုထည့်တယ်ထည့်ပြီးတော့အခွန်လေးပါလေးနဲ့ပြန်လုံပြီးတော့အတူသုံးလုံးထွက်အတူလည်းလုံးဟောင်းနေအတူသုံးလုံးထွက်အတူသုံးလုံးထွက်လိုက်ဈေးွက်တွေအဲ့ဒါကြီးရောက်သွားတယ်ပေါ့ဆရာဒါဒီအကြောင်းလေးကိုက
အတုနေနဲ့သုံးလုံးထွက်လာပြီအဲ့တော့ကြောင်ဝိုင်းထဲမှာဘယ်လိုများဖြစ်ကြအောင်မလဲမသိဘူးလို့ကျွန်တော်ရေးတာအဲ့တော့ခုနပြောသလိုပါမဟုတ်တဲ့နေရာမှာကျတော့ بوا بوا လာဒါဒီကိုကျွန်တော်တို့ကတွေ့နေရတဲ့အခါကျတော့အဲ့ဒီဟာလေးကိုပြောနေတဲ့အခါမှာခုနလေမင်းရဲ့အကြောင်းလေးကိုကျွန်တော်သတိရတဲ့ဆိုကျွန်တော်ကအဲ့ဒီဝတ္ထုလေးကိုဒီဆရာကိုရုပ်ကရေးတဲ့ယတိမဂ္ဂဇင်းမှာပေါ့ကျွန်တော်ကရေးလိုက်တာအဲ့တော့စိတ်ကောင်းနှလုံးကောင်းမရှိတဲ့လူတွေလက်ထက်ရောက်သွားတဲ့ခါကျတော့ကိုကတော့ခံလဲရပြီကိုညံ့လို့ကိုခံလဲရတာတကယ်တမ်းတော့ကိုကိုယ်တိုင်ကိုယ့်ဘဝကိုဒီကြောက်ကိုမဖြတ်သိဘူးမလို့ရသေးဘူးကိစ္စမပြီးသေးဘူးလေဒါတော့ဘယ်လိုဖြစ်ဒီလုပ်ငန်းမှာ ethic ကတော့ရှိရမှာနော်ကျင့်ဝတ်ကတော့ရှိရမှာကျင့်ဝတ်ဖောက်ပြီးတော့ तू လုပ်တာအဲ့ဒါနေမဟုတ်ဘူး तू ကနောက်ထပ်အဲ့လိုပုံစံမျိုး तू ခံရတဲ့ပုံစံမျိုးနောက်ထပ်၃ခုကို तू ကဖန်တီးလိုက်တာအဲ့ဒါလေးကိုကျွန်တော်ရေးတာအဲ့တော့တဖြည်းဖြည်းနဲ့ဒါတွေကြီးပဲမဟုတ်တာတွေကြီးပဲជីជីထွားလာတယ်မဟုတ်တာတွေကအများကြီးပွားပွားလာတယ်ဆိုတဲ့အကြောင်းလေးရေးချင်တာနဲ့ကျွန်တော်အဲ့ဒါလေးရေးတာအဲ့တော့စိတ်ကောင်းစေတနာကောင်းရှိဖို့လိုတယ်စိတ်ကောင်းစေတနာကောင်းရှိပြီဟုတ်ပြီအဲ့မဲ့လှုပ်တဲ့လှုပ်ရကလည်းစိတ်ကောင်းစေတနာကောင်းမှုကိုအထောက်ပံ့ဖြစ်တဲ့လှုပ်ဖြစ်ဖို့လိုတယ်စေတနာကတော့ကောင်းတယ်ဒါပေမဲ့ तू လှုပ်တဲ့ပုံစံကစေတနာနဲ့ဝေဒနာဖြစ်သွားတယ်အများကြီးပဲကျွန်တော်ဒီလွန်ခဲ့တဲ့၄-၅နှစ်လောက်ကကျွန်တော်ဒီဘက်မရေယာဘက်မှာထိုင်ဝမ်စီးသီးလေးကျက်ဥလောက်ရှိတဲ့ဆိုင်ဝမ်စီးသီးလေးတအားဖြစ်ပြီးတော့ဒီ
ချမ်းသမားတွေတော်တော်လေးအလုပ်ဖြစ်ခဲ့ကြတယ်အဲ့ဒီတော့ထိုင်ဝမ်ဇီးတီပါထမဆုံးစပြီးတော့စိုက်ကြပြိုးကြအာဇီးတီကဒါဒီဇီးတီတွေကဒါစောက်လို့လဲချူတယ်ပေါ့ကောင်းတယ်ပေါ့ဘာညာဖြစ်တဲ့ချိန်မှာအဲ့ဒီဒီမှာပါထမဆုံးချမ်းအများဆုံးပေါ့လေအများဆုံးစိုက်တဲ့လူအဲ့လူကအဲ့ထိုင်ဝမ်ဇီးတီတွေအောင်မြင်သွားတဲ့အခါကျတော့ပိဿံကြီးကြွယ်ရရတော့သူ့ရွာကိုသူကပြန်ပြီးတော့သူကကျေးဇူးဆက်တဲ့အနေနဲ့ငါရွာသူရွာသားတွေလည်းနော်ဇက်ပွဲတွေဘာတွေမကြည့်ရတာကြာပြီအလူတန်းလေးတော့ငါလုတ်အောင်မယ်အလူလုတ်တယ်အလူလုတ်ပြီးတော့ညကျတော့ဇက်ပွဲအဲဇက်ကိုငှားပြီးတော့ဇက်ပွဲပါအိတ်ခံတယ်ဒါ तू ကတကယ်ကိုစေရနာပြည့်နေ तू तू ရရှိရတဲ့အကျိုးမြတ်ကို तू ရွာသူရွာသားတွေကို तू ကကျွေးမွေးပြီးတော့အဲ့လိုဇက်ပွဲလုတ်ပေးတာစီစဉ်ပေးတာညကျတော့ဇက်မထွက်ခင် तू ကဘာလဲဆို तू ကဒီဇီးတီးတွေလည်း तू ကကျွေးကျင်နေတာဒါပေမဲ့ဇက်ယူကလေးကလည်း तू ကရှိရှိတော့ဘာလုပ်လဲဆိုတော့အဲထိုင်ဝမ်စီးသီးတွေတောင်းနေတဲ့ထမ်းပြီးတော့ဇက်စင်ပေါ်တက်လာဇက်စင်ပေါ်တက်လာပြီးတဲ့အခါကျတော့မှအာသူဒီထိုင်ဝမ်စီးသီးတွေပေါ့လေဒီစီးသီးတွေနဲ့သူဘလို့ကြီးပွားကြီးပွားသွားတယ်ပေါ့ဘလို့ရသွားတယ်ပေါ့အဲ့တည်းဒီကြီးရကြီးရသားတွေကိုလည်းကျွန်တော်ကဒီအလှူလဲလုပ်ပြီးအခုဇက်ပွဲလဲကျွန်တော်ငှားပေးတယ်ပေါ့ကြီးရမယ်ပေါ့အဲ့တော့ကျွန်တော်ရဲ့စီးသီးတွေလည်းကျွန်တော်ကျွေးကျင်ပါသေးတယ်ပေါ့ကျွန်တော်စီဘွားပြတ်ထားတဲ့ဒီစီးသီးတွေလည်းကျွေးကျင်တယ်အဲကျွန်တော်ကတချင်းလေးလည်းဆိုကျင်သေးတယ်ဗျဆိုပြီးတော့သူကအဲ့မှာမျက်နှာတာတချင်းဆိုတာเนาะအဲချူပြိုးရှင်တော်နှမပြုံငယ်ပေါ့လေကျွန်တော်တချင်းသိမ့်မဆိုတတ်ဘူးဆရာနေဝင်းမြင့်လာမနားထောင်လိုက်တော့အဲတော့သူကအဲ့တချင်းလေးဆိုတချင်းလေးဆိုပြီးတော့ဟာမျက်နှာတာနေညိုရေကာတန်းတော်ဆိုတဲ့အပိုက်လည်းရောက်တဲ့ခါကျတော့သူကဘာလုပ်လဲဆိုအဲ့တောင်းထက်ကစီးသီးတွေယူပြီးတော့သူကအောက်ကလူတွေကအဲသူကလက်ဆောင်ပေးတော့အောက်ကလည်းဖမ်းကြပေါ့ဗျာအဲဖမ်းကြပြီးတော့စားကြတောက်ကြဟာဟုတ်တယ်ဟာချူတယ်ပေါ့စီးသီးတွေလည်းကြီးပေါ့အဲတောင်းတွေလည်းအများကြီးတထောင်ပြီးတထောင်လာနေတာသူကလည်းဒီဟာကြော့လိုက်ကြော့လိုက်ကြော့လိုက်ဆိုတော့ဟိုးနောက်ကလူတွေလည်းမစားဘူးဆိုတဲ့ခါကျတော့တခါလည်းဒီကနေပြီးတော့သူပါလာတဲ့တပည့်တွေရောဗါတွေရောဒီအဝေးယူရောက်အောင်ပြည့်ရတာပေါ့အပြည့်တဲ့ခါကျတော့ဖူးမှန်တဲ့ကောင်လည်းမှန်ပေါ့ဗျာရင်ဘတ်မှန်တဲ့ကောင်လည်းမှန်ပေါ့နောက်အကုန်လုံးမှန်းကုန်ကြတာဟိုးအဝေးကြီးပြည့်ရတာဟိုးအဝေးကြီးပြည့်ကြတဲ့ကောင်အကုန်မှန်ကြရတာအဲ့လိုဖြစ်တဲ့ခါကျတော့နားတဲ့လူနဲ့ထိတဲ့လူလည်းထိကုန်ကြတာပေါ့နောက်လူတွေလည်းစားစေးနေတာဟိုးသူကစေတနာအဲ့တော့ဘယ်လိုဖြစ်လဲဆိုတော့မျက်နှာနာဆိုနေတာအကုန်လုံးဝုတ်နေတော့တာနားမျက်နှာနာအပိုက်ကိုရောက်ပြီဆိုတော့လည်းအကုန်လုံးဝုတ်ကြတော့တာပဲသူကပြပြပေါ်မှာဝုတ်ကြတော့တာအဲ့တော့ကြောကုန်းတွေဘာတွေပေါ်ပဲထိတာပေါ့လေမျက်နှာတော့မထိတော့ဘူးပေါ့အဲ့တော့တခါတလေကြတော့လေကျွန်တော်တို့အဲ့ဒီအဲ့တော့မျိုးတွေတုံတတ်တယ်ပေါ့အဲ့လိုဖြစ်တဲ့ခါကျသူကအဲ့ဒီကနေပေါ်လှမ်းကြည့်ပြီးတော့သူကလှမ်းပြောလိုက်သေးတာအာခင်ဗျာဒီဇီးသီးလောက်ကဗျာတဲ့ကျွန်တော်ခင်ဗျားတို့အလူလဲလှုပ်ထားတယ်ဇက်ပွဲလဲပြထားပါဇီးသီးလောက်ဇီးသီးကျွေးတဲ့လောက်နဲ့တော့ကျွန်တော်ကတော့ဆရာမလို့ဘူးဆိုတာလှုပ်သေးတာသူကပေါ့နော်အဲ့တော့တခါစေတနာကတော့ကောင်းတယ်သို့တော့စေတနာကိုကျွန်တော်တို့ကပြန်ပြီးတော့ဒီတုတ်ပြန်တဲ့ခါမှာလဲပုံစံကြဖို့လဲလိုတယ်ဒါဒီလိုလောကကြီးမှာဒီလိုကမောက်ကမလေးတွေပေါ့အဲ့ဒါမျိုးလေးတွေလဲကျွန်တော်တို့ကရေးကြပါဟိုဟာနာယူဝဲလောက်ကအမေးဖြေလာကျွန်တော်ကအမေးဖြေတော့မေးဖြေဆိုတာလဲဒီကဟိုပရိသတ်တွေဘာပြောနေလဲဆိုတဲ့ဟာလေးနားထောင်ကျင်လာနာယူဝဲကအမေးဖြေနော်ဆက်နောက်နာယူဝဲလောက်ရသေးတယ်အဲ့တော့ခုနပြောတယ်ကျွန်တော်စိတ်ကူးရှင်တဲ့အကြောင်းလေးပေါ့အခုကျွန်တော်အခုတန်းကလေးတွေပေါ့လေဆရာမဒီသားဆိုတာပဲနည်းနည်းလေးပြင်လိုက်တာနဲ့မရတော့ဘူးဆရာမပြောတဲ့အတိုင်းဒီလိုလေးနဲ့ကြီးမြင့်လာတာအဲ့တော့ကျွန်တော်တို့မှာဘယ်လိုဖြစ်တယ်လဲဆိုတော့ဒီကျွန်တော်တို့ကြီးမြင့်လာရတဲ့ဘဝတွေကအမြဲတမ်းဒီပုံစံနေနဲ့သွားတာအချောင်လုံးကျွန်တော်တို့ပုံစံတွေအဲ့ပုံစံတွေအမှကျွန်တော်တို့ weight က white ကနဲ့အဲဘယ်လိုမျိုးလေးနဲ့ဟိုလှုပ်လို့ရတလေလဲဆိုတဲ့ဟာမျိုးတွေပေါ့ဘယ်လောက်ထိတလဲဆိုတာကျွန်တော်တို့နည်းနည်းလေးစိတ်ကူးစိတ်တန့်လေးအတွေးခေါ်လေးကောင်းကောင်းလေးတစ်ခုကိုထုတ်လိုက်လို့အဲ့ဒါလေးကတော့ဘယ်လိုဖြစ်သွားနိုင်တာပဲဆိုပြီးတော့ကြောက်လန့်ပြီးတော့ဒီအပိတ်ခံခဲ့ရတဲ့ကာလပိုင်းခြားတွေလည်းအများကြီးပဲကျွန်တော်တို့ကြုံခဲ့ရကျွန်တော်တို့ကစာတွေရေးလိုက်တယ်ဗျာရေးတာယူယူပဲဒါပေမဲ့သူတို့ကဟိုစီစေးရကတွေးတာလားဒါကတော့ဒီလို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 နော်ကျွန်တော်ဥပမာနှင်းစီပန်းကြောင့်ကျွန်တော်ရေးတယ်အာဒါနှင်းစီပန်းအဲ့နှင်းစီပန်းဒီဖျားပေါ်ရောက်သွားတော့ဒါဖျားတင်နဲ့ပန်းဖြစ်သွားတယ်ဒါအဲ့ပန်းအဲဟိုပန်းကွေတဲ့ထဲတဲ့ခါကျတော့ဒါဒီတင်ချိန်မှာနာရေးချတဲ့ပန်းကွေဖြစ်သွားတယ်ဒါတံပိုးလေးတွေပေါ့ဒီနှင်းစီပန်းတွေရဲ့နေထားလေးတွေကပွတ်တာတော့အပင်ပေါ်မှာတူတူပွတ်ကြတယ်သို့တော်လည်းသူရောက်သွားတဲ့နေရာပေါ်မူတည်ပြီးတော့ဒီလိုပါညာပေါ့အဲ့ဒါလေးကိုကျွန်တော်ကရိုးရိုးလေးပဲဒါလေးကိုဒီဒါပဲလို့အဲ့ပန်းတွေဘယ်ပန်းမဖြစ်နေပါစေလို့ဖျားပေါ်ရောက်တဲ့ပန်းမဖြစ်ဖြစ်ကျွန်တော်တို့ပန်းခွေတွေရောက်တဲ့ပန်းမဖြစ်ဖြစ်နောက်ဆုံးညှိုးလို့
ဆော့ပြစ်လိုက်ရင်တော့ဆော့ပြစ်တဲ့ပန်းဖြစ်သွားတယ်ဆိုရဲအကြောင်းလေးကျွန်တော်ဆောင်းမရဘူးကြီးတယ်ကြီးပြီးတော့ကျွန်တော်တင်လိုက်တာတင်လိုက်တော့နှင်းစီပန်းဆိုတော့ရောအဆန်းစုကြီးကိုပြောတာကွာဆိုပယ်ချအားမလည်းမဆိုင်အဲ့အဲ့လိုမျိုးလေးလေကျွန်တော်တို့ကြုံခဲ့ကြတာပေါ့လေအဲ့တော့ကျွန်တော်တို့ကြီးကျင်တဲ့ပုံစံကြီးလို့မရတော့အဲ့အဲ့လိုမျိုးလေးဖြစ်လာနေဖြစ်လာကျွန်တော်တို့ကတခုခု
ဒါလေးတွေတော့ငါတခုခုနဲ့တော့တုတ်ပြန်ဥမာဆိုပြီးတော့ကျွန်တော်ဝတ္ထုတစ်ပုတ်ကြီးပါတယ်။အဲ့ဒီဝတ္ထုလေးကတော့ဒီသားဖားနှစ်ယောက်တော်ထဲကိုထင်းခုတ်သွားတာ။ထင်းခုတ်သွားတဲ့အခါကျတော့အဲ့မှာတော်ထဲမှာအပင်ပုပ်လေးတစ်ပင်တွေ့အဲကြောက်တောင်ပေါ်တဲ့သွားပြီးတော့အဲ့လိုဖေးလေးမှာပင်ပုပ်လေးကြည့်ပြီးတော့အဖေလှုပ်တဲ့လူကဘာပြောလဲဆိုတော့ဟာဒါကျွန်းပင်กว่าတယ်။အသားလှုပ်တဲ့လူကကျွန်းပင်ဆိုတာဘာရောလားပြရတယ်။အကျွန်းပင်ဆိုတော့ကွာလေဒီကျွန်းပင်ကတိတ်တန်ဖို့ကြီးတယ်ပေါ့။အဲ့ကျွန်းပင်ကြီးလာပြီဆိုရင်ဒါရောင်းစားရင်သိမ့်ဘလောက်ဘလောက်ရတယ်ပေါ့ဟာဟုတ်လားအဲ့ဆိုရင်ပက်ဆံအများကြီးရတာပေါ့ဟာရလာပေါ့ကွာအဲ့ဖေးတယ်ဒီကျုံးမိတမီကနွားဘရင်ကောင်လောက်ရနိုင်တယ်အာမင်းနွားမတကောင်နွားထီးနှစ်ကောင်လောက်တော့အသားလေးရတာပေါ့ကွာဒီပင်ကြီးလာရင်ဟာဟုတ်လားအဲ့ဆိုရင်ကျွန်တော်တို့ကဒီဟာကိုတဲ့ကျွန်တော်တို့ပိုင်တဲ့အကြောင်းပေါ့ဒီနေရာလေးမှာခြံစည်းကိုခတ်ထားအောင်ပေါ့နော်ခတ်ထားပြီးရင်ဒီပင်ကြီးလာတော့ဗျာလေရောင်းမယ်တဲ့ရောင်းပြီးတော့ဗျာတဲ့အဖေးအတွက်နွားထီးတရှင်းအဖေးလဲလို့ဖို့အတွက်ဝယ်တဲ့ကျွန်တော်ကတော့နောက်မတကောင်ဝယ်မယ်တဲ့အဲနောက်မတကောင်ဝယ်ပြီးရင်တဲ့အဲ့နောက်မကနေပြီးတော့တဲ့ကလေးမွေးတဲ့ခါကျတော့နှုတ်ထွက်မှာဗျာတဲ့အဲ့နှုတ်ထွက်ကျထွက်တဲ့ခါကျရင်လည်းကျွန်တော်တို့ကနောက်နှုတ်ညှိပြီးတော့တောက်ကြတာပေါ့တဲ့နော်ထိုင်ပြီးပြောနေတာအဲ့ဟိုကကျုံးမင်းလေးကျုံးမင်းပေါက်စားလေးကြည့်ပြီးတော့အဲ့မှာအဖေလှုပ်တဲ့လူကမင်းကွာတဲ့နှုတ်ကြီးဇွတ်တောက်နေလို့ပဲဖြစ်မလဲလဲနောက်ကလေးပိန်သွားမှာပေါ့ဆိုကန်ချတာဇလိခုတ်ခွေးကြပါတာစေကူးလေးတော့ရင်ခွေးမရကျုံးမင်းအောင်မှာပေါက်စားလေးရှိတယ်နော်အဲ့တော့အဲ့ဂျုံလေးကျွန်တော်ရေးတယ်အဲ့တော့အဲ့ဒါလေးကိုကျွန်တော်ပြောနေတဲ့ဟာလေးကိုမသိမှဆိုလို့ဆိုပြီးတော့ကျွန်တော်ကခေါင်းစဉ်ကိုပလိပခဝုံဝုံလို့ပြောတာပလိပခဖြစ်တဲ့နော်ပလိပခကြောင့်ဝုံတို့ဝုံမှုကဘယ်လောက်ထိကြီးကျယ်တယ်လဲဆိုတာကိုပြောနေတာဥပမာဒီလေးကောက်ခွေးကြပြီးတော့ကျို့သွားတယ်ခြေတော်တွေပါကြီးကျို့ဟိုဟာကျောင်းပင်ပုစနာလေးရှိတယ်အဲ့တော့ကျွန်တော်တို့အဲ့လိုမျိုးပေါ့ဒီကျွန်တော်တို့ခံစားနေရတဲ့အကြောင်းအရာလေးတွေဝတ္ထုလေးတွေနဲ့ဒီသွယ်ကဝိုက်ကနဲ့ကျွန်တော်ရေးခဲ့ကြရတဲ့ဖြစ်ပေါ့အဲ့ခက်တခက်ရှိခဲ့တဲ့ဟာလေးဒါဒီကဒါပြိဿတွေလဲဒါဟိုကြုံမှုပြီးသားပါနောက်တစ်ခါတလေကြတော့ဟိုဓာတ်ရိုက်ပေါ့လေဒီအဆင်မပြေတဲ့ဟာလေးတွေကမောကမလေးကျွန်တော်ဓာတ်ရိုက်မြင်ရတဲ့ဟာလေးတွေရှိတယ်ဒါလူတွေရဲ့ဇရိုက်ပေါ့အဲ့ဒါလေးတွေလဲကျွန်တော်တို့ကဘာဟိုဟာပေါ့အပျော်သဘောပဲဖြစ်ဖြစ်နှုံးမွေလဲဒီလိုဆိုရင်တော့လူကြီးစရာဖြစ်တယ်ငါဆိုရင်တော့လူကြီးစရာမဖြစ်အောင်ဘယ်လိုနေမလဲဆိုတော့သင်ခန်းစာလေးဖြစ်ဖြစ်ယူနိုင်အောင်ဆိုပြီးကျွန်တော်တို့ရေးကြတာလေးတွေရှိတယ်။ဒါပေမဲ့အခုကျွန်တော်ပြောမယ့်ဟာကကျွန်တော်ကမရေးရသေးဘူး။ကျွန်တော်ဒီဟိုဂျုတ် United ဆိုတဲ့ဟာတာမဂ္ဂဇင်းကကျွန်တော်စာမှုတောင်းထားတာ။ဒါဘောလုံးဘွဲတော့ပြီးတော့မယ်။ဘောလုံးဘွဲနဲ့ပတ်သက်တဲ့ဝတ္ထုတစ်ပုဒ်ရေးပြပါအောင်ရေးပေးပါအောင်ဆိုပြီးတော့အဲ့ဒါကျွန်တော်တို့ဒီဘက်တကြောမှာဖြစ်တာ။ဒီတိုင်းလုံးကျော်ဖလားဆိုတာဘောလုံးဘွဲလောက်ကြမယ်ပေါ့ဒီတိုင်းမှာအမျိုးနယ်လိုက်ဟုတ်ကဲ့ရက်ွက်ကနေတစ်ဆက်တက်လာတက်လိုက်မျိုးနယ်ပြီးတော့မျိုးနယ်အကုန်လုံးပါတဲ့ဒါတိုင်းလုံးကျော်ဖလားပေါ့တိုင်းအဆက်ဘောလုံးပြိုင်ပွဲလုပ်မယ်ဆိုပြီးတော့အဲ့ရွာကလေးကနေပြီးတော့အဲ့မှာဘောလုံးကန်တဲ့လူတွေအားပေးကြပေါ့ဗျာအဲ့လိုနဲ့ကျွန်တော်ကအဲ့ဒါတွေရေးလာမှာအဲ့မှာတော့ဒီသူတို့ရဲ့ကမောကမလေးတွေတော့ပါမှာပေါ့နော်အဲ့ဒီလေတဲ့မစင်းကျင်လို့ဘောလုံးသွားကန်တာတို့ဘာလို့ဒါမျိုးလေးတွေပေါ့အဲ့ဒါလေးတွေဇရိုက်လေးတွေကိုကျွန်တော်ရေးလာမယ်ရေးလာပြီးတော့နောက်ဆုံးဘောလူဘွဲကြီးပေါ့ဘောလူဘွဲကြီးရောက်ဘောလူဘွဲကြီးရောက်ကြမျိုးနံတစ်ခုအဲ့မှာကန်ကြပြီးတော့ပြီးသွားတယ်အဲ့မှာလည်းပြီးသွားတာလည်းရိုးရိုးပြီးသွားတာမဟုတ်အဲ့မှာတခါတည်းရှုပ်ရှက်ခတ်ပြီးတော့အကုန်ပြီးသွားတာသူကဘယ်လိုလုပ်ပြီးတော့ကန်လဲဆိုတော့ဘောလုံးကွင်းကိုသူကကျွန်တော်ကဘယ်လိုကန်ခိုင်းလဲဆိုတော့ဒီမျိုးဟိုမှာတိုင်းအစ်စ်မှာအဲ့လမ်းကြီးအကြီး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 ပေါ့အဲ့မှာဘောလုံးကွင်းနှစ်ကွင်းစီမီပိုင်နဲ့တရတဲ့ကံမယ်ကံပြီးရင်ကျွန်တော်တို့နောက်နေ့ဖိုင်နယ်ကံမယ်ပေါ့ဘောလုံးကွင်းနှစ်ကွင်းအဲ့မှာမင်းကဟိုဘက်ကစီမီပိုင်နဲ့တပွဲကံဒီဘက်ကတပွဲကံဟိုဘက်ကဘောလုံးကဒီဘက်ရောက်ဒီဘက်ကဘောလုံးဟိုဘက်ရောက်ပေါ့ဗျာကပုတ်ဒီကပုတ်ချာနေပေါ့ကျွန်တော်အဲ့လိုမျိုးတွေနဲ့ဟာသာဖြစ်အောင်ရေးမယ်ပေါ့ရေးပြီးရင်နောက်ဆုံးဘလူဝဲကြီးဘောလုံးဘွဲကလည်းအဲ့လိုပဲဟိုကပုတ်ဒီကပုတ်ချာနေနဲ့ဒါပြီးသွားတယ်ဆိုပေါ့နော်အဲ့အဲ့မှာဒီဟိုပါပေါ့ဒီလောကကြီးရဲ့အမေမောင်မတက်တဲ့
အကြောင်းရာလေးတွေဟာတာကွက်လေးတွေကျွန်တော်ထည့်ပြီးတော့သူဟာတာမဂ္ဂဇင်းဆိုတော့အဲ့ဒီရေးပြီးရင်နောက်ဆုံးသူတို့ကိုကျွန်တော်ဆုပေးမယ်ဆုပေးတဲ့အခါကျတော့အဲ့ပရမဆုရတဲ့လူကိုဒါဟိုထုံးစံတိုင်းဒိုင်းဆုပေးမယ်ဒုတိယဆုရတဲ့လူလည်းဒိုင်းဆုပေးမယ်ဆုလေးတွေတော့ဖလားလေးတွေပေါ့ဆုဖလားတွေပေးမယ်တတိယဆုရတဲ့လူလည်းပေးမယ်ပေါ့အဲ့မှာပရမဆုရတဲ့လူတွေကိုအကောင်းစားဒီဆိုင်ကြီးတွေပေးမယ်ဆူရတဲ့လူအကုန်လုံးတွေနောက်ဒုတိယရတဲ့လူတွေကိုတီရှပ်တွေဒီဘလုံးပွဲနဲ့ပတ်သက်ပြီးတော့ရိုက်ထားတဲ့ဒစေးတွေရိုက်ထားတဲ့တီရှပ်တွေပေးမယ်။သူကဒီလိုဒီလိုစီစဉ်ပြီးတော့ဆုပေးတာ။ဆုပေးတော့ဘလုံးပွဲကနိုင်သွားပြီ။ဒါပေမဲ့လို့ဒုတိယရတဲ့လူဟိုပရမရတဲ့လူတွေကဒုတိယဆုကိုရကျင်တာ။နောက်ဒုတိယဆုပေးတဲ့ပစ္စည်းတွေကိုရကျင်တယ်။ဒုတိယဆုရတဲ့လူတွေကလည်းဒီသူတို့ဟာကိုဖွဲ့မပေးနိုင်ဘူး။အဲ့မှာပြဿနာကြီးကြီးတက်ကြတာပေါ့အဲ့မှာဘာဖြစ်လို့လဲဆိုတော့အဲ့မှာလူတွေရဲ့ဇယိုက်ကလေးပေါ့ဘာဖြစ်လို့အဲ့လိုလူကြတာတော့မဟုတ်ဘူးတဲ့ဟိုအင်ဂျီကဘာမှမပါဘူးတဲ့ဒီအင်ဂျီကတစိမ့်ပါတယ်တဲ့အဲ့တော့ကြံတဲ့နေ့တွေမှာဒီတစိမ့်နဲ့ငါတို့ကမြို့ထဲလှည့်ပြီးတော့ကြွားအောင်ပါအဲ့တစိမ့်ပါတဲ့အင်ဂျီရခြင်းလို့သူကဒုတိယဆုမှာပဲသူကပေးတော့ဘူးဆိုတော့အဲ့တော့ဆုကိုလဲပေးပါပေါ့အဲ့တော့တစ်ခါတလေကြတော့ကျွန်တော်တို့ကတစိမ့်ကအရေးကြီးနေတာမျိုးတွေပေါ့လေဒါလောကကြီးမှာဖြစ်နေတဲ့ဒီကဘောကြီးကဘောချာလေးနော်အခုကျတော့နည်းနည်းလေးလဲဒီရေးရတာဆင်ပြေလာပြီဆိုတော့တချို့ကိစ္စလေးတွေလည်းပါမှာပေါ့ဒါလေးတော့ကျွန်တော်မရေးခင်ပေါ့ကြိုတင်ပြီးတော့အမြည်ပေးတာမရေးရသေးဘူးအဲ့လိုမျိုးလေးတွေပေါ့ဒါရေးကြတော့ဒီဟိုလက်ရှိဖြစ်ပျက်နေတဲ့အနေထားမှာမူတည်ပြီးတော့ဒီကျွန်တော်တို့ရေးတဲ့လူတွေကဒါလေးတစ်ခုဖန်တီးလိုက်တာဘောလုံးဘွဲလေးတစ်ပွဲကိုဖန်တီးလိုက်တာအပြင်မှာတော့မဖြစ်နိုင်ဘူးပေါ့မဖြစ်နိုင်တဲ့ဟာကိုပဲကျွန်တော်ဒီလူတွေရေးစရာမောစရာဖြစ်ပြီးတော့ဒါလေးပေါ်မှာတွေးစရာလေးဖြစ်အောင်ပေါ့အဲ့လိုလေးဒီတခါတလေမှာကျွန်တော်တို့ရေးကြတာပေါ့ဒါကြောင့်ဝတ္ထုတွေကဖြစ်ပြိုင်ခံစားမှုတွေအကြောင်းကျွန်တော်တို့ရေးကြတာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့တဲတဲကလေးဘာခေါ်မလဲဆိုတော့ကျွန်တော်တို့စာပေစီစီရေးမပြုတ်ခင်တဲတဲကလေးမှာကျွန်တော်ဆောင်းပါးတစ်ခုရေးတယ်မပြုတ်တပြုတ်လေးပေါ့အဲ့စာပေစီစီမသိငင်လေးမှာအဲ့ဒါဘာလဲဆိုတော့တော်တော်များနဲ့ဖတ်ဖူးမဲ့ထင်တယ်မန္တလေးလေးစင်တော့အဲ့ဒါထဲ့တယ်ဗျအကင်ဆိုင်တွေကြောင့်ကျွန်တော်ရေးတာနော်အကင်ဆိုင်တွေအရင်တော့ကျွန်တော်တို့အကင်ဆိုင်တွေဟိုမြို့ပြင်နေမှာမြို့ထဲမှာတခုမှမရှိဘူးစားကျင်တဲ့လူကသွားလေအညောအဲ့မှာပဲရှိတယ်မြို့ထဲမရှိဘူးနောက်တော့ဘလို့ပဲဘလို့မြို့ထဲရောက်လာတယ်မသိအကုန်လုံးမြို့ထဲရောက်ကုန်တယ်အကင်ဆိုင်တွေတစ်မြို့လုံးကညှောနေတာအဲ့တော့ဒီမန္တလေးမြို့ကြီးကလို့ဟိုကျွန်တော်တို့ဂင်းနစ်စံကြီးအညောစံကြီးတင်ကြီးလို့များမြို့ထဲကိုကင်ဆိုင်တွေအကုန်သွင်းလာလားမသိဘူးလို့ကျွန်တော်ရေးတာအဲ့ဒါပြီးတော့အဲ့ဒီရေတော့တော့အဲ့ဒီဟာကပထမပိုင်းတော့ကျွန်တော်မရေးသေးပါဘူးဒါတွေကနောက်တစ်ခုကဘာဖြစ်လို့ဓာတ်စီဆိုင်တွေရောက်လာမြို့ထဲကိုအခုရှိနေတဲ့စောကြီးတဲ့ရှိနေတဲ့ဆိုင်တွေအစိုးရဆိုင်တွေပုဂ္ဂလိကလွှဲပေးတာအဲ့ဆိုင်တွေကိုရှိနေပြီအဲ့ဒီဆိုင်တွေနဲ့လည်းသူ့အတူလုံလောက်နေတယ်အဲမလုံလောက်ဘူးဆိုရင်လည်းကျွန်တော်အပြင်ထွက်ဝင်ရတာဘာမှမဝေးဘူးအဲ့ဒါမှမလို့ချင်းလမ်းဘေးမှာခင်ဗျပလင်းနေတယ်ဒီလောက်လွယ်ကူနေတဲ့အချိန်မှာဒီစီဆိုင်ကြီးတွေမြို့ထဲကိုရောက်လာတယ်ရောက်လာတော့ခုနအကင်ဆိုင်နေလိုပဲတဆိုင်ရပြီဆိုရင်နောက်တစ်ဆိုင်ပဲနောက်တစ်ဆိုင်ပဲနောက်ဆက်ဆံပဲဆိုရင်ကျွန်တော်တို့ကမန္တလေးမြို့ကြီးကိုမိလောင်တိုက်သွင်းဖို့ကြံစီနေရပြန်ပြီလားဒါကျွန်တော်တို့အမြင်ပေါ့လေလူတို့ကဒီပေါ်မှာဓာတ်စီဆိုင်ရဒီနေရာတွေမှာမြို့လက်ကောင်မှာဖွင့်မရမှာလားနော်တခြားနေရာလည်းဖွင့်လို့ရပါလေဆိုတော့လူတို့တွေစွန့်ရည်ပူပန်ရတဲ့အနေထားမျိုးလေးတွေရှိတယ်ပေါ့လေအဲ့ဒီကြောင့်လေကျွန်တော်ကစောင်းမလေးတစ်ခုရေးတယ်ဒါဥပုံညရဲ့အေးဥဒကဥထဲမှာပဲဥကအစိမ့်ဆုံးလဲဆိုတာဖို့ဥပါဆိုတော့သုံးလင်းလေးလောက်ကြာမှသူကြီးတက်တက်လောက်ဆိုတော့မဟုတ်ပါဘူးစားနေပါပဲဆိုတာမျိုးတွေပေါ့အဲ့ဒါလေးကိုခေါင်းစဉ်တက်ပြီးတော့ကျွန်တော်ကရှင်းတယ်နော်စီကြီးသာလောဆိုတော့မဟုတ်ဘူးပါပါအကင်ကြီးသာလောပေါ့အကင်ပဲပြောတာလားမဟုတ်ဘူးစီလဲပါလာကြောင်းပါဆိုတော့ခေါင်းစဉ်နေနဲ့ကျွန်တော်က11 channel ပို့တော့စီစီကဘာပြောတယ်ဆိုတော့ဒါစီပင်သားရလဲပါနေဒီထက်မှာပါတဲ့အတွက်စီပင်သားရကနေပြီးတော့ဒီစာမူကိုခွစ်ပြူကြောင်းစာယူခဲ့ပါဆိုပြီးတော့စာပေစီစီရမင်းနေနဲ့ရေးပေးလိုက်တယ်ရေးပြီးလဲဟိုကကျွန်တော်စီလမ်းပြောတာဟာအဲ့ဒါမျိုးထုံးတာမရှိဘူးကျွန်တော်တို့ဘသူစီကမှခွစ်ပြူချက်တောင်းမနေဘူးအဲ့ဒါနဲ့ကျွန်တော်ကမလုပ်လဲဆိုတော့အဲ့ဒီစီပင်သားရကဒီပြည်သူဆက်ဆံရေးနဲ့ပြည်ကြေးဌာနဌာနမှုဘုံမှုလက်မြင့်တွေကိုအဲ့မှာပါလို့ကျွန်တော်ဆောင်းပါခင်ဗျားတို့စီပင်ကိုထောက်ခံချက်တောင်းတဲ့ဆောင်းပါပဲခင်ဗျားဖတ်ကြည့်လိုက်ပါကြည့်လေဆိုတော့အဲ့မှာဖတ်ပြီးတော့သူကကျုပ်သတင်းစာတွေထည့်တယ်စီပင်မဂ္ဂဇင်းကထည့်တယ်စီပင်မဂ္ဂဇင်းကထည့်တဲ့ဒ
ီဆောင်းပါးကိုစီစီရမထည့်ဘူးအဲ့တော့တခါလေကြတော့လူလူပေါ့စီစီရေးကဒါကလူအများနဲ့ဆိုင်ခဲ့ကိစ္စလည်းဖြစ်တယ်အဲ့တော့ဒီကိစ္စတစ်ခုလုံးဒီစီမင်းတစ်ခုလုံးနဲ့တစ်ခုတည်းနဲ့လည်းဆိုင်တာမဟုတ်ဘူးစီမင်းကဆောက်လုပ်ခွင့်ချပေးတာမှဆိုင်တာလေဒီစီလိုင်စင်တွေဘူးတွေချပေးတာစီမင်းမဟုတ်ဘူးအဲ့လိုစစ်စစ်တွေရှိတဲ့အခါကျတော့အခုကသူကသူတို့ပြောပုံကစီမင်းပေါ်မှာလုံးဝခေါင်းကျတယ်လို့ဖြစ်နေတယ်ကျွန်တော်ကလည်းမြောက်ပေးရပါဟုတ်ပြီသူသတင်းစာတွေထည့်အဲအဲ့ဒါတင်တဲ့ကလူကဟာဒါမျိုးတွေလည်းသတင်းစာထည့်သလားပေါ့သူတို့ချင်းကြမှာလည်းပြဿနာကြီးတက်ကြပုံရပါတယ်အဲ့ဒါကြီးဘာဖြစ်လို့ဒီလိုစီပင်လဲပါနေတာပေါ့လေဒီလိုပါလေဒါအမှန်တရားတွေပါဒါလူအများနဲ့လည်းဆိုင်တဲ့ကိစ္စတွေလူတွေရဲ့စိုးရိမ်ပူပန်မှုတွေကျွန်တော်တို့ကိုယ်တိုင်လည်းစိုးရိမ်ပူပန်တဲ့အကြောင်းဟိုဟာကြီးကြီးတာပေါ့အဲ့တော့အဲ့လိုမျိုးပေါ့ကျွန်တော်တို့မြင်းနေတွေ့နေရတဲ့ဟာလေးတွေကတခုခုနဲ့တိုက်ဆိုင်ပြီးတော့အဲ့ဒီပုံမှာကျွန်တော်တို့ကဒီဝတ္ထုလေးတွေပေါ့ဒါဖန်တီးရအခုစဉ်ကျွန်တော်တို့ရေးရတယ်ဆောင်းပါးတွေလည်းရေးရတယ်သတင်းတွေလည်းရေးရတယ်နော်ရှိတဲ့အပင်တွေ့ရင်ခုတ်ရောင်းနော်မြေကြီးတွေ့ရင်တူးရောင်းနော်ရှိသမျှတွေအကုန်လုံးနော်အော်ဘီဂျက်ကာတွန်ထဲမှာဆိုအကုန်ကုန်သွားတာပဲနော်ရှိသမျှအကြုံစင်ထွက်ရင်ကြုံစင်ရောင်းရွှေကျက်ရွှေရောင်းရှိသမျှအကုန်လုံးလက်ညှိုးထိုးပြီးတော့ကျွန်တော်တို့ရောင်းစားခဲ့တဲ့ရောင်းစားနေစေပေါ့လေဒီလိုအနေထားကြီးတစ်ခုလုံးကျွန်တော်တို့တွေ့ရေးရတယ်ဆောင်းပါးတွေလည်းရေးကြပါတယ်တချို့လူတွေလည်းပြောကြဆိုကြတယ်ရှိပါတယ်အဲ့ဒါလေးကလည်းကျွန်တော်တို့လည်းဒီသတင်းလေးပါလေးတော့ရေးတာပေါ့လေအဲ့လိုမျိုးတွေရေးပါတယ်အဝတ္ထုရေးမဲ့အနေထားကြီးတော့မရောက်လာအောင်တစ်ချိန်မှဘလို့ဖြစ်လာလေဆိုတော့ဒီဟာလေးကိုရေးလို့ရတဲ့အကြောင်းအရာလေးတခုကျွန်တော်ကောင်းတဲ့ရောက်ဒါအဲ့ချိန်တော့ဆာဘေးစီစီရှိတဲ့ချိန်အဲ့ဒါကျွန်တော်ရဲ့ဘာကြီးကျွန်တော်ဘာကြီးအကြောင်းပေါ့ကျွန်တော်အဖေအဲကျွန်တော်အမေဘဲမှာဒီဘာကြီးကနှစ်ယောက်ရှိတယ်နောက်တော့က၃ယောက်ရှိတယ်အဲကျွန်တော်တို့ဒီဘက်ဘက်ကအဲခြံကြီးသွားဧက200ကျော်လောက်ရှိတယ်ဒါဘိုးဘွားပိုင်မြေပေါ့အဲ့ပေါ်မှာအဖိုးကဘာတွေစိုက်ထားတယ်လဲဆိုတော့ကျွန်းပင်ကြီးတွေစိုက်ထားအဲကျွန်းပင်ပါဟိုက rubber bin တွေစိုက်ထား rubber တွေထုတ်ပြီးတော့ရောင်းစားတာပေါ့နောက်အကုန်လုံးအဖိုးရောအဖွားရောဆုံးပြီးတော့ကျွန်တော်တို့ဒီသူတွေသားသမီးတွေပေါ့ကျွန်တော်တို့အမေတို့အဖေတို့လည်းဒီကိုယ့်အကူဒီဘက်ရောက်တဲ့လူလည်းရောက်တခြားအကုံရောက်သွားတဲ့ချိန်မှာအဲ့မှာအဲ့ဦးကြီးတယောက်တည်းပဲကြံနေခဲ့တယ်အဲ့ခြံထဲမှာဧက200လောက်ရှိတဲ့ခြံကြီးတွေမှာသူတယောက်တည်းရှိတော့သူ့ပဲဒါတော့သူကအဆောက်ပေါ့လေအကုလုံးညီကောင်မမတွေပိုင်တဲ့ဟာအဲ့တော့ဒီဦးကြီးကဘာလုပ်လဲဆိုတာအဲ့ထွက်နေတဲ့ rubber bin တွေကနေ rubber ဈေးမထုတ်တော့အလုံသမားတွေထင်းရတာလှုပ်ရှုပ်ပါတော့ကွာငါတယောက်တည်းစားဖို့တည်းဒီလောက်မလိုဘူးဆိုပြီးတော့ဘာလုပ်လဲဆိုတာအဲ့ rubber bin တွေကိုထင်းလိုချင်တဲ့လူတွေကိုလက်ညှိုးထိုးရောင်းတာအဲ့တော့မင်းပဲပင်ရကြဒီပင်အေးဟုတ်ပြီအဲ့ဒါပဲနဲ့ထောင်းဆိုတော့ကိုယ့်ကိုလှဲပြီးတော့သူ့ကသူခုတ်ပြီးတော့သူ့ကသူလှဲနဲ့တင်သွားအဲ့အဲ့ဒီလိုပဲတော်တဲ့ဝင်ပြီးတော့အဒီဝါကျွန်တော်ဘက်ကကြတော့ဒီဖောင်တွေပါနေနဲ့ဝါငါးဖမ်းတော့ဒီဝါကဘယ်လောက်တုန်းတလုံးဘယ်လောက်အေးအဲ့ဒါအကုန်လုံးလက်ညှိုးထိုးရောင်းတာဒီခြံထဲမှာရှိသမျှအပင်ကြိုက်တဲ့ပင်ပြောအဲ့နဲ့သူ့အမားလုတ်တဲ့လူကသူ့ဘာပြောနေနဲ့ဓာရီကြီးပဲလက်ညှိုးထိုးရောင်းစားနေခြံလေးပါလေးလဲကောက်ခြံစည်းရိုးလေးဒီမှာဝင်ချင်တိုင်းဝင်ထွက်ချင်တိုင်းထွက်နေကြလူတွေကဟိုမြေဧရိယာကျဲတဲ့ခါကျတော့လူတွေကဝင်ပြီးတော့ထင်းခုတ်သွားလဲမသိဘူးအပင်သေးလေးတွေကသူကခလေကောင်ဦးမှာဆိုဝေးတာမသိဘူးခြံစည်းရိုးလေးပါလေးလဲကောက်ဆိုတော့ကားပါတယ်သူကခြံစည်းရိုးအဲ့ဒီနေရာလေးမှာအဲ့လိုနည်းနည်းလေးကားလိုက်တာပေါ့ဒါပေ20လောက်ကားလိုက်တယ်ကောက်ပြီးရင်နားထားပြန်အောင်ဟိုနေရာလေးမှာတခါပေ20လောက်ကားလိုက်ရောခြံစည်းရိုးရပဲကွက်ကြားတွေပေါ့ကွက်ကြားတွေတစ်ခုလုံးလည်းသူမကနိုင်ဘူးခြံကြီးရကျယ်တော့အဲရောင်းစားတာတော့သူကလက်ညှိုးထိုးပြီးတစ်ခုပြီးတစ်ခုရောင်းစားတယ်အဲ့တော့အဲ့နောက်ဆုံးကြတော့ဘယ်လိုဖြစ်လာလဲဆိုတာအဲ့မှာအပင်ခုတ်တဲ့လူတွေကအထဲတောင်သွားစရာမလိုဘူးသူကားထားတဲ့အခြံစည်းရိုးပေ20လေးတွေအသာလေးနှုတ်ပြီးတော့ထမ်းသွားတာဒါလည်းသူမသိလိုက်ဘူးအဲ့ဒါသွားပြန်အောင်ဟာငါကားပါတယ်ကွာလေသူများတွေဖြည့်ဆည်းသွားတာဆိုတော့ကျွန်တော်ဦးလေးဖြစ်ပုံပြောတာနောက်တော့အဲ့ရနေပြီးတော့တဖြည်းဖြည်းနဲ့ဘာဖြစ်လာတယ်လဲဆိုတော့အဲ့ချိုင်းတဲ့ကိုသွားပြီးတော့ဧက200လောက်ကိုလိုက်ပြီးတော့လက်ညှိုးထိုးနေရတာညောင်းလို့တဲ့သူကအိမ်ရှိမှထိုင်နေတာရင်းနေရန်ခွဲ့နဲ့အဲ့တော့ဟိုကလို့တဲ့လူကဝယ်တဲ့လူကအဲ့ဘယ်နာအပင်ပဲဟုတ်လားအေးဘယ်လောက်ပဲဝါဆိုရင်လဲဆွဲလာခဲ့ခုတ်ပြီးတော့ဒါသူရှိလာချိုင်းအေးအဲ့ဒါဘယ်လောက်ပေးသွားကွာသူထိုင်ရနေပြီးတော့ညောင်းလာနောက်ဆုံးကြတော့သူကအဲ့ဟိုအထီကိုမသွားတော့အဲ့အဲ့တော့အဲ့ဂျုံလေးကျွန်တော်ရေးတယ်ရေးတဲ့အခါကျတော့ကျွန်တော်တို့ရဲ့အဲ့ဒီကာလအဲ့ဒီအနေထားအရာဒါကိုရေးလိုက်ရင်ကျွန်တော်စီစေးရတေချာပုတ်ပြုတ်ပြုတ်ပြီဆိုတော့ကျွန်တော်ကဘာဇလန်းထွင်ရတယ်လဲဆိုတော့
ကျွန်တော်ဦးကြီးကဖဏမစည်းတတ်ဘူးဆိုပြီးဇာလန်းထွင်ရနော်ဖဏမစည်းတတ်ဘူးဖဏမစည်းတတ်တော့ तू ကအလှူသွားလဲ तू ကဖဏပြောက်စရာမရှိဘူးပေါ့ तू ကဖဏမှမပါတော့ဘူးဆိုတော့အဲ့လိုလေးတွေကိုကျွန်တော်ရေးပြီးတော့နောက်ဆုံးကျွန်တော်ဦးကြီးကဒီမိမယူတော့မယ်ဆိုတဲ့အခါကျ तू ယူမဲ့မိမကဖဏမစည်းတတ်ရင်မယူဘူးဆိုလို့ဖဏအစည်းတင်တာအဲ့လိုမျိုးလေးပေါ့ဖဏစည်းတင်တာအဲ့တော့တစ်ချိန်လုံးကဖဏမစည်းဘူးတဲ့လူကအင်မတန်လွယ်ကူတဲ့ဖဏလေးစည်းတင်တာတော့တော်တော်ကိုခက်ခက်ခဲတင်ရတဲ့အကြောင်းကျွန်တော်အဲ့ဒါလေးနဲ့ဆက်ဆက်ပြီးတော့ကျွန်တော်ကဘာကြီးဒူကီဖဏအစည်းတင်ခြင်းဆိုတဲ့ဝတ္ထုလေးကျွန်တော်ရေးတယ်ရေးတဲ့ခါကျတော့လူတော်များမင်းဘာပြောချင်လဲဆိုတာသိတယ်ပေါ့လေတချို့ကလည်းအဲ့အဲ့လိုမျိုးတွေပြောပေါ့အဲ့ဒါကျွန်တော်ဝတ္ထုထဲမှာတကယ်ပဲကလေးအကြောင်းအရာကပြီးခဲ့တဲ့နှစ်နှစ်ကကျွန်တော်ဦးကြီးဆုံးသွားကျွန်တော်ဦးကြီးအဲ့ရှေ့မှာထိုင်ပြီးတော့နော်သူ့ channel ရပစ္စည်းတွေရောင်းတာသူဘယ်လောက်ထိအပြင်းထူတယ်လဲဆိုတာကျွန်တော်ဦးကြီးဆုံးသွားတင်ပရိခွေရက်ကြီးနှစ်လလောက်ကြာဖြီလို့မရဘူးအဲ့တင်ပရိခွေရကွေ့သွားတာဘယ်လောက်ထိထိုင်တယ်လဲဆိုတာနော်အဲ့တော့သူ့ဟိုဟာသူ့နိုင်ရချတဲ့ခါကျတော့ပုံကို4000ပုံကြီးရိုက်ရတာတင်ပရိခွေကြီးဖြစ်နေလို့အဲ့လိုပုံတိုင်းကြီးရိုက်ပြီးတော့ချခဲ့ရတာကျွန်တော်ဦးကြီးကအဲ့ဒါတော့ခုနောက်ပိုင်းနောက်ပိုင်းဟိုပါပေါ့လေကျွန်တော်ဝတ္ထုထဲမှာတော့ခုနဖဏစီးတင်တာနဲ့ဆုံးထားတာအဲ့လိုဖြစ်သွားတာအဲ့တော့အဲ့ဒါတွေကဘာလဲဆိုခုနပြောသလိုကျွန်တော်တို့ဒီလိုလက်ညှိုးထိုးရောင်းနေဝဲနေတာတွေမြင်နေရတဲ့ဟာတွေကကျင်ထဲကိုရောက်လာတော့ဓာကြီးလည်းဓာတ်ရိုက်ဟိုတော့ပြောလို့မရဘူးခုတော့နည်းနည်းပါပြောလို့ရသွားဟိုတော့ပြောလို့မရတော့ကျွန်တော်တို့အဲ့လိုမျိုးလေးတွေဟိုကတင်စားပြီးတော့ကျွန်တော်တို့ပြောရတာအဲ့ကျွန်တော်တို့လူမျိုးတွေကအမျိုးမျိုးရှိစိတ်ဓာတ်เนาะအင်မတန်မှပြင်းထန်တယ်ဒါအမျိုးတော်တော်ချစ်တယ်ဒါပြောကြပါတယ်ဟုတ်ပါတယ်အမျိုးတော်တော်ချစ်ပါဘာလို့ဆိုတော့ဘယ်နေရာမှာပဲဖြစ်ဖြစ်တခုခုပေါ့เนาะဒါအလှတခုခုသွားတာပဲဖြစ်ဖြစ်ဒါတဏီရောက်သွားတာပဲဖြစ်ဖြစ်ကိုယ့်အမျိုးရင်ပရမဆုံးမြင်တာဟုတ်ဗျဒါလူရဲ့သဘောဝါပါเนาะအုပ်စုလိုက်ဓာတ်ပုံရိုက်ထားရင်ကိုယ့်ပုံရင်ကြည်တာပဲဓာတ်ပုံထဲမှာဒါလူရဲ့သဘောဝါပေါ့ဒါအမျိုးတွေမျိုးချစ်ကြပါတယ်အဲ့အမျိုးကိုအချစ်လွန်တော့အမျိုးတွေ့ပဲကျွန်တော်တို့စဉ်းစားရင်းနဲ့နော်အမျိုးကြီးပွားကြီးတွေလည်းကျွန်တော်တို့အများကြီးပဲကြုံခဲ့ရတာပေါ့အမျိုးကကိုယ့်အမျိုးဆိုရင်သူကပုံစံကိုတစ်မျိုးပြောင်းသွားတာအဲတခြားမပြောနဲ့ကျွန်တော်တို့ဒီအလူတကူကဆိုင်းပိုင်းငှားလာတာမျိုးပေါ်နေဆိုင်းပိုင်းငှားလာအဲ့ဒီကောင်ကသူအမျိုးတွေလွှဲရင်ဘယ်သူမှအကောင်မပြောဘူးအဲ့ဆိုင်းပိုင်းဟာမင်းတို့ကွာအဲ့ဆိုင်းပိုင်းကြီးကွာဘယ်နဲ့ငှားလာတာခြေစမ်းမအောင်လို့တီးနေတာဟာလေအတုံးကိုမကြောက်သူကဘေးကနေပြောဝေးပန်းနေတာအဲသူအမျိုးတွေဆိုင်းပိုင်းမှာငှားလို့သူများဆိုင်းပိုင်းငှားလာလို့အဲ့တော့ဟိုကောင်ကဘာပြောလဲဆိုဘေးကကောင်ကအာအဲ့ဆိုင်းဝဲကကွာလေမျိုးပေါ်ငှားလာတယ်ဟုတ်တယ်တဲ့ဆိုင်းဝဲကမဆိုးပါဘူးကွာလေအခုကမင်းညီရဝင်တီးနေလို့တဲ့အဲ့ကြတော့ဟိုကောင်ကဘာပြောလဲထင်သားပဲတစ်ချက်အတော်လက်တံပြောင်းကိုအမျိုးကြတော့ပြန်ပြီးတော့ဒီလိုအမျိုးရှိတဲ့လူမျိုးကိုကျွန်တော်တို့ဟိုကပမာလူမျိုးကအဲ့တော့ဘယ်ဟာပဲတခုခုတုတ်ပြီဆိုစဉ်းစားပြီဆိုရင်ဒါအမျိုးအတွက်ကျွန်တော်တို့စဉ်းစားကြရပါဘော။အဲဒါကြောင့်တဖြည်းဖြည်းနဲ့ဒီအမျိုးသားရေးစိတ်ဓာတ်တွေရနေပြီးတော့နော်အမျိုးချစ်တဲ့စိတ်ဓာတ်တွေတဖြည်းဖြည်းနဲ့ရောက်လာ။အဲ့တော့ပြောရင်တော့ကျွန်တော်အများကြီးပဲ။ဒါနိုင်ဝဲလောက်ကတော့ကျွန်တော်တို့ဒီပြိတ္တထရအတန်လေးကြီးကျွန်တော်ကကြားနေနေတယ်။အဲ့တော့စောစောကကျွန်တော်ပြောခဲ့သလိုပဲဒါတွေကကျွန်တော်တို့ပတ်ဝန်းကျင်မှာတွေးတဲ့အပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ကဘယ်လိုပုံစံမျိုးလေးနဲ့တုတ်ပြန်လို့ရသလဲဆိုတဲ့ပုံစံနဲ့ဝတ္ထုလေးတွေကျွန်တော်ရေးခဲ့ကြရတယ်ပေါ့နော်ကျွန်တော်ရေးခဲ့ကြတဲ့ဝတ္ထုတွေအကုန်လုံးမှာဒီတခါလေးဟိုကိုပြောကျင်တဲ့အကြောင်းအရာလေးတစ်ခုလည်းပါသွားရမယ်နောက်စဉ်းစားလိုက်ရင်လည်းဒီစဉ်းစားလိုက်တဲ့အကြောင်းအရာပေါ်မူတည်ပြီးတော့ဒီစဉ်းစားမှုဟာအာနိုင်ငံနဲ့ချီပြီးစဉ်းစားမလားလို့မို့ရင်တစ်ကမ္ဘာလုံးနဲ့ချီပြီးစဉ်းစားမလားအဲ့လိုစဉ်းစားတဲ့အခါကြာရင်လည်းသူ့အနေထားနဲ့သူတစ်ခုခုဒီပြောထားတဲ့အကြောင်းအရာမျိုးပေါအောင်အတတ်နေဆိုကျွန်တော်တို့စူးစမ်းကြည့်ကြတာပေါ့အဲ့တော့စူးစမ်းကြည့်ကြလို့တချို့ကဘာပြောလဲဆိုကျွန်တော်ဝတ္ထုတွေကမပြီးဘူးတဲ့ကျွန်တော်ဝတ္ထုဖြစ်သွားပြီဆိုတဲ့အချိန်မှာကျွန်တော်ကဒီဟိုလှုပ်လိုက်တာပေါ့တချို့ကတော့အပီစီပေါ့လေအစဆုံးကျွန်တော်တို့ဒီပုံစားလို့ပေါ့တခါတည်းပကံတဲ့အကုန်ထည့်ပေးလိုက်စေချင်တာကျွန်တော်ကတော့မဟုတ်ဘူးဖေးလို့ပဲကိုစားညင်တဲ့ဟာရွေးစားပေါ့နော်ကိုကြိုက်တဲ့ဟာကိုပြန်ယူမယ်ပြန်စားရမယ်ပေါ့အဲ့တော့ကျွန်တော်ကအဲ့မှာဂျပန်ကဒီမမပန်းခဲ့လာတော့ကျွန်တော်ဝတ္ထုတွေကြောင့်သူကဒီသူကဗမာဝတ္ထုတွေကြောင့်ဘာသာပြန်တာလေအဲ့တော့ကျွန်တော်ဝတ္ထုတွေကြောင့်သူကပြောတာသူကဝတ္ထုလေးပုဒ်သူကယူလာတယ်ယူလာပြီးတော့သူကမေးတယ်စိုးပါနိုင်ရဲ့ဝတ္ထုတွေဟာလေတခုခုပြောနေဆိုတာသိတယ်တဲ့ဒါပေမဲ့ဘာပြောမှမသိဘူးအဲ့ဒါနဲ့
Eh, lo bahu biar ni mana dia? Hobi itu. Eh, laga, siapa, no? Pemalu mium mahu dia tu, kuwe lah, lo. No, pemah kanzamu mesti dia tu. Jono waktu pare, magazine mah, oma benda kune benda la sura, halik pa pare, lo. Jono waktu ni mah, no, oma. Aikik kalau, pianji ba, aku kene mesti ni. Aikik kalau mah, pare pibian ni le, na pibian mah. Ayah hari ni jono sesa hari, waktu dia, jono waktu dia lu sesa hari. Elu tuji lain lo, dah jangan ni. Dah aga, tekanan jono jono wa, kamera elu gu biol, mbiote bulu jono. Dah kamera aga lo, dalihu dilu tuji ni suru jono biola wa. Dah aga, sapa beri daga, jono waktu palai biro, ayah waktu caysin lecay me, caysin le me caywu, ramai tu kuku biol ni de suru hari, tin ya bi jono. Jono biol hau beri dah titi mudi di. Pada kata tu, tiada. Jangan biar ada biar tu dua ada biar pihak dua ini le, kita masih buat. Tu, jangan awak dua terku, seku, sedan terku. Tapi apa yang pandemu terku tu jadu aja jenah. Jangan perita ne, turu, waktu je lah. Jangan waktu tu boleh, api je biro perita le, saya pernah mau. Jangan alu biar. Ajar macam tu ni ne, tu apa lagi lah. Hei, hulur, hulur dia, hulur. Tuh guru biar ne, bab biar macam ni. Eh, alu. Alor, jangan waktu je jadu aga, puna biar dulu eh. Ikhik pun jangan jadi, jangan rusi u, ikhlas lah dari u, pun biro, jangan dua, dua wabu kune, bawa dua perita di cincin, lau, lau tuh jom li, yang tengah ni yang, ah, lau tuh jadi li yang, segu segi dan li yang, jangan ru, di, wajan li, lam biro, lu miao, jangan ru lam biro, segah biro lah, lau lam biro jangan ru segah biro lah, biro lah jangan ru biro lah li di, jangan ru Tujuh ni ada, jono lu insan ni ada, jono lu lila, tenyu ni ada, bawa tak ketua ya, tengah zari ba. Loka wajin tak ketua ya, tengah zari ba. Jono lu jin ni ni loka, jono lu pawajin, ayah ni biro, jono lu tuah tenyu tenbi de, tujuh ni siapa, tengah zari ba, jono lu tenyu de, tengah zari ba, tenbi de, ayah bawa mudi biro, tuah belau tau bian de le, tuah awam muka belau si de le, tuah sosial muka belau si de le, ayah amat deu. Awang deh, emak deh, bau la deh, siung deh, emak deh, nau la deh, nau la biar kahjana wa, ludiyo, di loka ni sa biro, mula kerja ni biro, tau siu cera di loka wujud tak ketui ma tu, ten la ke, langsung ti deh cincam ma tu ya ten jamu jat, jat deh cincam ma tu buat aku bila, ah buat aku bila, elo, cera tu time pinjam ma ada ludiin di kute yen ten nang dulu, kucuzain cun sa nang dulu, buat dia iya wa, loka wujud tak ketui ada ku buat bila. Tu tidur aje, tu tu buat aku berbi de, ah, abu jo awasan tidur aje, alor tu tidur aje cuma balu de le, tu nama ni kau bayi buat aku berbi de, na tu abu jo awasan, alor tu tu ye buat ka, na coro tu guna jo guna temi kali, coro buat aku cina dulu be, biasa faces lah, faces aku ina masih dulu be, abu jo awasan, biar, kau ina kau ina ni tu abang lek nari tu tempe lek, loka itu tu ah. Apaun lekanari piang lu tuar aku ku, lah bujur orang saya buat di, bujur orang saya, kuasa aku yang buat apaun me. Lah hidup lazur aku ku di tuar, tu nama lu lekanari tapi le. Hello, loka iya, tu tshau long dilucin le lare, bawa tshau long mama, di loka ibu mama, tu ye bawa tu, tu mida zu tu, na tu ye pawon cin tu, na tu cin le ni le loka i tu, tu Belu kongjuri lula dale, belu sujuri lula dale. Elari apaun lu lula biro, nausung tua apaun net loka iya cut doain tu apaun lekanane buat aku piwa. Anu net cut doain anu lekanane buat aku piwa. Elo cero tua loka wujin tak tua cut doare cima. Cero tua kubain nama ri net jajame buat dia. Cero tua belu lekanane jujam le. Elo elakaro cero tua Kurang, kuja dibuat tu, jono lu juga sih deh. Atam buat dulu, baru bima ya lu, mubau. Kalau jono lu belu buat lu juga mle sura, kuah kuah sumpah mle sura. Biar jangan jono ya hobi mu ni kong coba. Jisudilah.